ကြပါတော့ဒီဒီရရှောင်းရတဲ့တကယ်သာဤတွင်နေရတယ်မဟုတ်တော့
พยาบาลก็พยาบาลที่ยามาเนี่ยยามเทโรยามีพยาบาลเทโรเนี่ยอวิธีจูงกับคุณยามาบอกล่ะทีนี้นะตาอุริจูงมาลูกคนนั้นกรีเนี่ยอาเป็นคนนี้เลยไอ้คนนั้นกรีเนี่ยอาเป็นคนเดียวมาอากรีเนี่ยอาเป็นคนลูกอีดีกาโคตรบาดเจ็บระกับนากาอันนี้ยากที่ตัวเองแต่กรีโดนลูกอีเด็กแต่ละคนมีเด็กแต่ละคนก็มีคุณบาดเจ็บคุณบาดเจ็บอีดีตัวเองไอ้รถพยาบาลเนี่ยตอนนี้เราที่ตัวเองชอบเรียนเนี่ยอาเป็นคนนี้တကယ်ရင်းကြမ်းတာအဲ့တကယ်လို့လူကြီးတွေကဒီဒီတရားချောက်တယ်တပည့်သားကြီးတွေသူပဲဒီနေ့ရံတပြုတ်တာကောင်းတော့တကယ်ရင်းတို့သိရသားမယ်အဲ့တော့အဲ့ဒီဟာကဘုရားပွင့်ကြီးကြောင့်ဝိနည်းကုညုနဲ့ရံနေရတာလေဒါဆိုအမားကပါလာပါလောကုတ္တရာဘုရားဟာပြီးတင်တာအပြစ်တာဖြစ်နေတော့လောကီဘုရားဟာတာဘဝတခါစီပါအပင်ရောက်ပါဘူးလောကုတ္တရာဘုရားဟာလေသီလလည်းမဆုံးတော့ပဲဒီမှာလည်းဖြန့်တက်ကြမမြင်တော့ဘူး။ဒါပေမဲ့ဘုရားခွန်တော်ဒီလောကအကျိုးမှာသူပေးနေတဲ့ဘုရားခွန်ကြီးရောက်နေတယ်ဘုရားခွန်တော်ကြီးရောက်နေတယ်။ကိုယူနေတော့လည်းအရေးအတွက်လည်းမနေကြဘူး။ဒါကတင်ရတာပြောတာနော်။အဲ့တော့တခြားပြည့်တဲ့တဲ့ဟိုခေါ်တာခတိယဆိုတဲ့ခွိလူကြည့်တဲ့အဲကိုတော်လုံးကြီးရတဲ့မျိုးလေး။အဲ့လိုနဲ့သူဆိုင်ရတဲ့သူနဲ့ဆက်ဆိုင်တဲ့သူနဲ့လက်ဆက်တဲ့တပည့်သားကြီးတော့ရှိတာပဲ။ဒါပေမဲ့ဒီလိုကောင်းတဲ့အလိုက်တဲ့ဒီလိုကောင်းတဲ့အလိုက်တဲ့ကိုညာအစ်တန်းရှိသည်အလားကိုလိုက်စားကြတာညာအစ်တန်းမြင့်တဲ့ပုဂ္ဂိုလ်တွေကမြင့်တဲ့တရားပေါ်ကိုရောက်လာကြတာ။ဩညာနည်းတဲ့ပုဂ္ဂိုလ်တွေကဤသောဝါဒတရားပေါ်ကိုရောက်ကြပြီပါ။ဩ။ဒါကဘယ်သူ့မှာအဖြစ်နေတာမလို့ဘူးပေါ့။ဒီလိုတဲ့သဘောပေါက်ထားကြပါလား။တော့မလုံးတဲ့ဘာဝလုံးဝအတန်းကြတာညာခဲ့နေင်းဘုဒ္ဓဘာသာလုံးဝအမှန်ကျုံတော့ကျုံခဲ့နေင်းဆုလုံးပေးထားပါ။အဲ့တော့ဘုရားဘုရားလည်းအမှန်ခဲ့နေတယ်ပေါ့။ဆိုကြပါစို့။ပြောင်းဖို့လည်းခွန်တော်ဝါတော့တောင်းရင်းကမှာမိမှခွန်ကြတဲ့ပုံပြီးတဲ့ကလာသူပြပြန်နေတာတကခီးလို့ကြည့်လို့လည်းပြည့်နေတယ်36ဆင်းတာတော့ဒီသေးတာအဆတထောင်မကဘူး36ဆင်းတာပြည့်ကြတယ်ကျဉ်းတာကျဉ်းတာ72မိုင်ခွန်းနဲ့ပဲတွေ့ကြတာဘလို့များတယ်ပြည့်နေတယ်ဖယားရဲ့ပြတ်တဲ့သူ့ဝိုးကြီးတွေတကလည်းကြည့်လို့ရတော့ဖယားကအလဲကလည်းများတောင်းနဲ့ဆင်းလာဘူးရောက်တော့6ဆင်းလေးကိုမြုပ်ပြီးတဲ့ကလာအဲလဲလက်ရကကတောင်းနဲ့ရွှေတောင်းနဲ့ကနတ်လေးအဲ့တော့ဒီသက်ဝင်ဘက်ကဝေသံကမြမာရင်းမြမာတဲ့အချင်းပြို့လို့ပြည်သာနောက်တကဒီဘက်ကတို့လက်ရဘက်ကရှင်သောမြမကလည်းတရားမင်းကဝိသုဒ္ဓခွန်ပြောကြီးပုတ်လို့ပူတော်လို့ဟိုပင်စစ်လေးကလက်သားကဝိဓုဝနတ်တော်ဒီကပူတော်လို့သူရမနာမည်ကသာမီးရတဲ့ပူတော်လို့ဒီလိုလေဟိုအဲ့တော့ဘုရားရဲ့ချက်တွေအကျိုးဝိနေမြည်သူတွေကဘုရားသူမပန်းတဲ့ပုံပြောက်မကြမ်းဘူးဆိုပဲတို့တော့အဲ့အလောက်ညားတဲ့ပြည့်စုံသုပ္ပံညားသွားတဲ့ဘုရားပြောက်ဘယ်နှရလောက်အာရာဒီပီတီကျူးသွားရတာရှိတယ်လေပြင်မှတကြိတ်သွားလို့ရှိတယ်နော်အဲ့တော့ဘလောက်မှမကြောက်ဘောင်းခေတာငါကကဘုရားဘုရားပြည့်တဲ့ဓာရီရပြီမှာဟိုပါရီကြီးတာဘလောက်မှကြာမရတယ်လေးနေကြီးလေမဟာကကဘာပေါ့နော်နေကြီးတဲ့ကဘာတေးကြီးဒီသေးသေးရဲ့ကဘာတေးကြီးအတွက်ကဘာတေးကြီးမှာဘုရားလေးပဲတူเออ2จิตเลยสิ2จิตสิเออตะสุตาระเพียงบาระเนี่ยวราทุสุตาระมาลากบาลิสุบาระกบา5ตัวเนี่ยตัดได้เลยพยาพ่นยังกบาละแค่ตะกบาละจีนี้ทีนี้กบาละหอบล่ะเนจีนี้เนี่ยกบาบางโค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 เนี่ย70โคโคก็พยาก็พ่นเนี่ยตรงญากบาฤไอ้กบาคว้าไปแล้วปัญญาที่เบิกเนี่ยปกปู่ดูทั่วผิดเนี่ยแหละบาจีนี้เนี่ยแหละที่เราไม่ได้เลยလူတွေတော့ပေါင်းကြပါဩဒါကလူကြည့်သူကရောက်ခဲ့နေတယ်ကလူတသိချင်းနတ်တကြီးတွေကဖယားကြီးသူပြည်တော်ဖြစ်တော့ဖယားကြီးသူလုံးဝအထာနာလူစားရတယ်ကြောက်ကြောက်သောအာဂန်ကြီးကရှာမှာရှာအဲ့တော့သူမတူတဲ့ပါးကြီးဖြစ်ပြီးဘူးနိုင်မှာကဖယားကလည်းပွဲဒုက္ခနိုင်ရတာဟုတ်စဉ်းစားရတယ်သူကြီးငါပါဘုလားခနေကြည့်လို့လူသားမှစိတ်မှမကူရဘူးနော်သူကြီးငါပါပါမနဲ့ဆိုရတာဟုတ်ဟုတ်လားဒီဘောက်ကယရနာလက်အကုန်သမရတဲ့ဖြူတဲ့လူတွေအကုန်လုံးဖွင့်ကြောက်လာကြတော့နောက်ကပြန်တော့ငဲ့တဲ့ဖက်ကြီးတွေကြိုက်တဲ့သူယူတော့ခေါက်ခါကနေချစ်သွားတာအဲ့တော့ခွေးပြီးတဲ့သလွေးညကိုပြန်ညိုလို့ထုံးတာမရှိတဲ့ခေမရှိသေးတဲ့သူမုတ်တတာကစေရနာကလွတ်လွတ်တော့လာကိုနဲ့နိုင်ကြည့်ဩကိုစေရနဲ့နိုင်ကြည့်ဩကိုစေရနဲ့နိုင်ကြည့်ပါဘုရားလောက်ဆုံးတော့ဗျာနိုင်လို့မပြီးနိုင်ဘူးဘုရားကလာမာကတော့ကြာတယ်လို့လည်းပါဘုရားတိုက်တယ်ကြီးနေတယ်တရားလို့လည်းမာလည်းသူ့လိုပေါ်ထွက်နေတာပေါ့လို့အေးဒါပဲနိုင်မပြီးနိုင်ဘူးလေဒီလိုလေးသုံးတာတော့နောက်တကနန်းတော်အိမ်တော်လေးလည်းသွားပြီးချွေနန်းတော်ကြီးတွေ့လာပေါ့
ဲကုတ်တဲကုတ်ကြီးသွားတာဘူးချွေနားလုံးကြီးအဲ့တော့ချွေတဲ့နော်ချွေထုတ်ချွေရောက်ပြီးတဲ့ချွေချွေနားလုံးကြီးသွားတာမနဲ့နဲ့ပဲသွားတာအဲ့လိုလေဘာမှတွေ့တာပြတာမရှိဘူးနောက်တကသားရည်တရားတွေဆိုနေသားရည်တရားတွေဖတ်ကျတော်တရားနေတိတော့ဆိုတာလူဘက်ကတတ်တတ်ထုံးပေါ်လာပါလေအဲ့တော့လောကမှာအချိုးဆုံးလာဖို့မသိဘူးပဲအဲ့ဒါလည်းသွန်လာပဲမချစ်လို့တော့မဟုတ်ပါဘူးလေချစ်လိုက်တာမှတုံလို့လေဒါမှစိုက်ပြီးတော့ညာလို့ခိုးလို့လိုရင်လို့လေသက်ပြီးတော့ညာလို့ရမှာအများကိုကယ်နေနိုင်ပါဘူးဒါပေမဲ့မရချစ်ကြတဲ့အများကိုကယ်နေတဲ့စေတနာပူပြီးသလားချစ်ပြီးပြီလို့တော့ဘာကုဏ္ဏတော့ရှင်ရိုးရိုးကုဏ္ဏမဟုတ်ဘူးနော်အတန်ကလေးကုဏ္ဏထားတာမဟုတ်ဘူးအဲ့ဒါကျွတ်တူတူဟုတ်လားညာဟုတ်လားဒီမှာသားကုဏ္ဏဘာကုဏ္ဏတော့တရားနဲ့ထားတယ်ဘုရားနာမည်ခံလိုက်တာအဲ့တော့ဘုရားမင်းတက်တာကြည့်မှာလည်းကောင်းမှာတော့ဘာသာကြပါလားဘာဘုရားရဲ့လည်းသင်္ခါရခုလိုဘုရားနဲ့နိုင်ခြင်းညာသူတို့ဘာသာကြပါလားဘာတွေကအနန္တတကူလို့ရှိတဲ့အခုလိုမဖန်သိနေတာမရှိဘူးလေဟုတ်လားသတ်တယ်လို့လည်းသူကဖန်သိတာလားတဲ့ဖန်သိစတာဖြစ်ကြတာလေအခုလိုအကောက်ကြိတ်နေပဲအခုလိုအချောလာနေဖြစ်နေသည်ဟုတ်လားဖန်သိနေလေပါလားခုတည်းသူတို့အညုသူတို့သူတို့ဟုတ်လားအဲ့တော့ချောနေတာလေသူတို့အကြည့်တာလေဘာဖြစ်လို့အပြေဆုံးပါနေရတယ်သူတော့ပြည့်သူတော့ပဲသူတော့ဟုတ်တယ်သူတော့ရှင်းတယ်သူတော့ခြားတာလေသူတော့ဟုတ်ပါရဲ့ခြားတယ်ဟုတ်လားသူတော့ဥနာကျုပ်ကဖြစ်တယ်သူတော့ဒါရဲ့သိစိတ်တို့ညိုညိုရရဖြစ်တယ်ဘာဖြစ်လို့သူဒီမက်တာပါနေတာလဲပါနေလို့တရားတရားဆိုရင်ညီညက်ညာဓာတ်ညက်ညာပါနေနေတာပါလားဟုတ်လားတရားရှင်ကဘာဖြစ်လို့လိုက်တဲ့တဲ့လဲညက်ညာကြည့်ကြလိုက်ရင်ဘာကူးလို့တော့တရားနာပဒဖရလို့နာမည်မပတ်ကြဘူးအဲဒါနဲ့ညာတော့ညာမှာပါတဲ့တကောကကိုယူနေပုံကြီးတယ်ပဲညာမှာပါတဲ့တကောကကိုယူနေပုံကြီးတယ်ပဲရောက်တော့ဒီဟိုလာကောင်းတဲ့ညာနေရှိတဲ့ဓာတ်ပီးရေတို့တွေဒီကိုတကောရှင်တကောရှင်ဒါမဲ့ညာမှာပါတော့ကြီးသာဘုရားကိုတလုံးမြင်ပါလိမ့်ကလားကိုယူနေသွားကြတာဒါမို့ဒုက္ခနေနေကကျွတ်တော့တော့ကြောင့်မှာညာကြထမ်းတယ်လို့ဟောပြတာပါတကောကဘာမှပုံမတန်ယုံနာခန္ဓာဖြစ်ကြောင့်မှာကံကြထမ်းနေဒုက္ခနဲ့ကဒုက္ခနဲ့ကသုံးကြောင်းကမှညာကြခံပြီးဒါပေမဲ့ဒိဗ္ဗံကညာသက္ခဏညာသက္ခဏဒိဗ္ဗံညာနာနဲ့သွားကြသည်ကိုညာရင်ကိတော့ပြောသုံးပါနေပါသည်ညာသာလေးနဲ့ထောင်ပေးကြပါသူများမစားကြတာသုံးကြပါသည်နဲ့ဘယ်လိုသဘောပေါက်ပါလားနောက်တစ်ခါခြေရဲ့အလားလည်းအကုန်သုံးပြီးမျက်လုံးညာဖောက်ဖို့ဖောက်လို့လုပ်သေးရတာလက်ရှိဉာဏ်နဲ့ကွာတဲ့ဒီမှာပြွေးရတဲ့မျက်လုံးကြီးကဟာတဲ့ကောင်းတဲ့ခြေသားနဲ့ခတ်တယ်လို့နေသေးတယ်သူကဖယားဖယားဖြစ်ကြလို့မျက်လုံးနဲ့သုံးလို့သုံးဖောက်လို့လုပ်ခဲ့တဲ့တေလို့ရေတွေကကောင်းတဲ့ခြေသားနဲ့ခတ်တဲ့ကိုတော့များတယ်ဆိုပဲတော့အမရအဲ့ဒါလည်းအမရဆိုတော့ဘာကလို့ဆရာတို့ရဲ့သုံးသပ်ကြတာပေါ့နော်ဩဖယားအကောင်းကြီးတက်ကြတဲ့ဖောက်လို့လုပ်ခဲ့တဲ့မျက်လုံးကြီးပြက်လာမှဖယားဖြစ်တဲ့ခါမှာကျွတ်တန်းမှာကဲ့ကျေသနာနာမည်ကမသိဘူးတဲ့တေလို့ဒီသုံးသပ်ကြတယ်နော်ခဏတူဟိုလက်ကလေးဖြောင်းလာခဏတူဖြတ်ပြီးတူရဲဖို့ကိုယ့်လိုကိုကြီးစားကြည့်နော်ကိုယ်ဘယ်ဟာမှလည်းအတွတ်တော်ဘူးကြီးရဲ့ကြောင့်ဝမ်းမြောက်ပါကလူလားအဲ့လိုနဲ့ ख्वा ချားလို့ဟောင်းပြီးသားလားတွွတ်ညွံ့ညွံ့နဲ့မုံမရဲလို့လူလားဘူးနော်ကြီးရဲ့ရုံရုံနဲ့ဝမ်းမြောက်ပါကဩဒီဒါနာဥပပါဒိငါဖြစ်ကိုရပြီးပြီဆိုပါကလည်းမြေလုံးနဲ့လက်ဝတ်နေပြီတော့ကလည်းကြည့်လို့ပီတိကြည့်လိုက်တာကိုပဲအဲ့တော့ဒီကံသင်္ခါမဘုရားဖြစ်နေတာနောက်တခါခန္ဓာသက်ကလေးမနဲ့ပဲတော့ပဲဉာဏ်ဉာဏ်ကသူကသူကလာပဲအဲ့တော့သက်ရှိတတ်တော်ဟာညာကိုယ့်အပေအညာလုံးလုံးနေပဲအဲ့တော့အညာလုံးလုံးတံခိုးထားတဲ့သက်လေရဲ့ရဲ့ပြောတော့လူသားပဲကိုကြီးစာကြီးကိုကိုကြီးစာကြီးကိုကိုကြီးစာကြီးကဖယောင်းကတော့ဘုရားဘုရားမာကူကျေတော်ကြီးဖယောင်းပြမဘုရားကရဏဖြစ်တာပဲဒီညိုတာမဟုတ်ဘူးလေဖယောင်းအပေါင်းတော်ကလည်းဒီညိုလို့မဆုံးတော့ဘူးလေဒီညိုဘုရားကြီးကိုတယ်လို့လေးတော့ပေါ့ကားဒါဆိုဘုဒ္ဓဘာသာဒုံဘာသာသာမန်နေရှင်တို့ကြားခေါ်ရမလို့အနုတော်တို့ကခေရင်လို့ကလူကပေါ့ကားကသူ့နဲ့ပြီးသွားပြီနော်လက်တကသာသမ္ပါဒီဘောကဒုံလားဟုတ်လားယန္တာသုံးပတ်နဲ့ယုံကြည်တဲ့ပဒရတဲ့ပြည်သူတွေလည်းခဏလေးသူတိုင်းနဲ့ခိုင်းနေအောင်မိတာဟုတ်လားတတ်တာတရားဆိုလည်းမရှိဘူးနော်အဲ့တော့အာကဘသာသာတဲ့အဓိကမသာသာကတမျိုးဘယ်လိုဒီပသာရသတာတရားလည်းမျိုးအဲကျွန်တော်လည်းဒီပသာရသတာတရားတော့ပြည်စုံကြလို့ဒီတရားပဲလို့ရပါနေကြတာနော်အဲ့တော့အာဂမသတာဆိုတော့ဒါဘုရားကောင်းမြတ်ကဟိုမ
မကြောင်းမကျွတ်ပြန်စားတာတွေကဆိုတာလားအဓိကမှကတာကတော့ဒါသောတပါအနေဆိုအရိယာကတက်လာနိုင်မှာအဲ့ဒါဖြစ်လာတဲ့သတ္တတရားမျိုးတို့တော့မိမိတို့ရှင်တဲ့ကုသိုလ်တွေဖြစ်နေလားဟုတ်လားဘုန်းကြီးတို့ဟောတဲ့သစ္စာတရားပါမျိုးကြီးတို့ဘုန်းကြီးဆရာတို့ဟောတဲ့သစ္စာတရားမျိုးတွေကဟုတ်လားအဲ့တော့ပါရနာကျိုးကတလုံးမှမပါဘူးခန္ဓာကိုအမြင့်မမြင့်တဲ့ဟောတဲ့တရားကိုသစ္စာကြလို့ဟောနေတာပါသစ္စာတရားသစ္စာတရားဆိုလို့ဘယ်လိုတရားမျိုးကိုသစ္စာတရားကိုခေါ်ပါလိမ့်ဆိုတဲ့ပါလေမိမိတို့အခြေဆုံးခန္ဓာကြီးအများဆုံးခန္ဓာကြီးအတွေ့အကြုံခန္ဓာကြီးအကျဉ်းသားဆုံးခန္ဓာကြီးအခင်မင်းဆုံးခန္ဓာကြီးအပြစ်မမြင်မခြင်းပေါ်တဲ့တရားကိုသိသားကြတော့အိဒါပါဘုရောမိဒါပါတတိယနဲ့ဥနာသိတိဘုမောဟောတဲ့တရားကိုသိသားကြတော့အိဒါပါအဲ့တော့ဥနာသိခန္ဓာကြီးဖွဲ့တဲ့ဓာတ်ကမခွင့်မခွာဒုတိယရတယ်မှာဥသန္တာသာသိနာမကြနေတယ်မယုမလားဘုရားပါသကအများဘူးအများဆုံးဘုရောမိဒါပါဒါမို့ကျွတ်တော်မနဲ့တရားမှန်တဲ့သစ္စာတရားပါလေအာမကြီးကျွတ်တော်မနဲ့တရားဆိုရင်သစ္စာတရားဖြစ်ပါမှာဟုတ်ကလားအဲ့တော့ဒါနာတရားသီလတရားသမထတရားဆိုတာတွေကဒါတွေကသာသနာ့ဘာမှာပုံမှားတဲ့တရားတွေသာသနာ့ဘာမှာစီမင်းတဲ့တရားတွေသာသနာ့ဘာမှာလည်းအထုံးမှားတဲ့တရားတွေစီမင်းတဲ့တရားတွေဒီသစ္စာတရားဆိုတာကသာသနာ့ဘာမှာလေးလံကမကြောက်ဘူးတဲ့တရားသာသနာ့ဘာသီလပေါ်လဲတဲ့တရားပါရဏနာကြီးကဘုံဘုံများမှာထိုက်တန်းသည်တော့ဘယောက်ကိုလည်းမကြည့်ဟောကျင်တို့သစ္စာတရားဟောကျင်တို့ဘယောက်ကိုလည်းမကြည့်အောင်သောသာလာသည်ကျွတ်တမ်းမှာသစ္စာတရားမှာကျွတ်တမ်းမှာဟိုတော့ဘုရားမြတ်ကတော့ခင်ဗျာတမုံနဲ့မကဘုလို့တော့ဘုရားတရားဘုရားကြည့်တတ်တဲ့တည်းတည်းအလုံးဟောကျင်တော့အာယုကြည့်လာတယ်သစ္စာနဲ့ဘုလို့သာဟောတိုင်းလည်းပဲတော့တရားကိုမသက်ကြတော့သစ္စာတရားဟောတာဟောတော့ဟောခေတာအဲ့ဒီကမှတရားကိုမသက်ကြပါငါနာတရားလည်းဟောအားသည်ဒီလာရရဲ့ပေါ်အားဒီသမ္မာတရားရဲ့ပေါ်အားဒီဘာတရားကဟောတယ်လဲဆိုတော့သမ္မာတရားဘယ်လိုအပိဓာပါကျွတ်တော့ဝင်နေတယ်လို့ဘို့ဒါပေမဲ့လောကထဲမှာကလည်းကဲချွတ်နိုင်ရင်ကဲတရားတဲ့အဲ့ဒါဟောတယ်ဆိုတော့ပြစ်စားရတော့အောင်မိခါအဲ့တော့ဓမ္မစိတ်ကြတဲ့စိတ်တရားကဟောတယ်တော့လူသားတွေကရှင်ဘုညာတွေမှာသောတပန်ကြီးနဲ့ဘို့မြေပါပေါင်းကချက်ချင်းခရီးနှစ်ပေါင်းကအသေးချင်းနဲ့ရတယ်ဘို့နော်ကျွတ်လဲကြတာလေကျွတ်လဲကြတာလေသစ္စာတရားဟောကြဟောကြနာကြတဲ့ဘုဘုရားကျွတ်တော်ဟောကြဖို့ကြီးတယ်လေတော့ဘုရားကလည်းသာသာဟောကြကြတယ်သစ္စာတရားဟောနေခြင်းလို့သူကိုယ်တိုင်သစ္စာတရားဟောခြင်းတော်တရားပဲတော့ဘုတော်ဟောတယ်ကမသစ္စာတရားသိလို့မင်းတို့လည်းသိနေမယ်သူတို့ဟောကြဘုမတို့ကြောင့်နော်ဘုမတို့ကမှလည်းသူတို့ဟောခေါ်ခံနိုင်ပြီသူတို့မိတာပါတို့ဒီပေသားကြီးတွေကိုခေါ်နေခြင်းတော်တရားကိုပြောကြတဲ့သစ္စာတရားပဲတို့ခြေသာအနာနာပြည့်စုံပြုညာလည်းကလည်းအစိတ်ကျင်တာတည်းတည်းသစ္စာတရားဟောပြီပါဘွာဆိုတာဟုတ်ကလားဒါတရားကိုယ်တော်ကြီးဘယ်ကျွတ်တော့ခုပြီကလားသာတော်ဘာတော်အမှုထားတဲ့တည်းတည်းသစ္စာတရားကိုပြည့်စုံခြင်းလို့ဒါပေမဲ့ယေရှုဘုရားကြီးမှာသစ္စာတရားကောင်းသီးတတ်ပြီကဟောကြားဆုံးမနေတာဖြင့်ကျင်းလို့ဒီဘုဟုစီရတော်ကြီးရဲ့ဥပဒိတဲ့ခုတည်းရှိတဲ့ဆိုရင်ဒါပေမဲ့လက်ခံနိုင်ရမှာပါပဲဟုတ်ပါဘူးဘုလိုကဥပဒိတရားမှာမဟုတ်ပါဘူးနော်ကိုယ်တော်ကိုညာအစ်စ်သန်းရှိစွာကကိုလိုက်စားကြတာပဲဒီလိုသစ္စာတရားဆိုတော့တောက်တဲ့ဉာဏ်နဲ့ပြီးဆုံးတဲ့ပုဂ္ဂိုလ်များကထိုက်တန်းနေဘယ်လိုမိသားပါဒါပေမဲ့ဘုရားသခင်ဘုံဘောတဲ့တရားကမှခဲလို့ဘယ်သူမှပြတ်တုံးရမလို့ပါပဲနဲ့ကိုသတ်တာကြောင့်ကိုရောက်လာတဲ့ပုဂ္ဂိုလ်တွေဒီလိုသစ္စာတရားနဲ့တွေ့တော့သူကိုရတဲ့ပုဂ္ဂိုလ်များမှာကျွတ်တော့ဘုံညာတော့ပါပဲဘယ်သူမှမြင်မှာကျွတ်တော့ဘုံညာဒီသာမှာမကြည့်ဘယ်လိုမိသားပါဘုရားကလည်းမတရားတဲ့ပြောကြတာပါဘီဘုရားကလည်းပဲကြီးသာသာပွေထားတဲ့ဒါဒီသူမရှိရတဲ့နောက်မှာဟုတ်လားသူဝင်ဆက်ခံပြီးသာလားသစ္စာတဲ့ဘောကြောင့်သုံးပါပြီးတော့မှဆရာတကအဆုံးနဲ့ဆိုလိုက်တူတန်းဝင်ရမယ်အမေသားမြင့်ညုံမျောတော့ကျွံ့ညံ့တော့ညင်တော်မူပါလို့ဒါလည်းအဆုံးမှလည်းသာသာတမင်အပွေထားကခေတာပဲဒီလိုဒီတရားကိုရောက်လာတဲ့ပုဂ္ဂိုလ်တိုင်းတို့ဒီတနည်းနဲ့သစ္စာတဲ့နဲ့တွေ့ကြုံဆုံးသိကြတဲ့သုံးပြီးကိုရတဲ့ပုဂ္ဂိုလ်တိုင်းတို့ဒီဘုရားကိုယ်တော်ပြည့်ချင်းတူတန်းဝင်ပြီးညီဝင်းနေမှာအကုန်လုံးစည်ရင်းဝင်နေပါပြီဒီလိုယုံကြည်ထားလိုက်ပါတပတ်ဘောပေါကြလားအမေပါဒါကပတ်သက်နေကြပါဝတုံးလည်းပါညံ့ကြည့်တဲ့ကြာခဲ့တဲ့လူလာတာကိုကြာခဲ့တယ်မှာဟောဘုလိုဘုရားကိုယ်တော်ညာကြီးသိကြည့်တဲ့ကဘာတင်းတွေမှာပါရမီရည်စုံတော်ဖြစ်တဲ့အခါကာလမှာယဟန်ဘုရားကိုဘုရားလည်းမရဘူးလားခင်ဘုလိုတော့နေချင်းတွေဘုရားရနေကြပါပြီဟုတ်လားသာနာထက်ဝင်မှာဘုရားအတန်တော်လာပါသာနာပါဝင်ကြီးကလည်းအဲ့ဒီကိုရတာနော်ဒီရတ်တာတရားဒီမဟုတ်တရားတွေမတွေ့ဘူးခုံးလို့လည်းဘယ်ကောင်းတယ်လို့ဘယ်ကောင်းဆိုင်လို့ဖိုက်ကြမှာမသိဘူးနော်ဒီပေါင်းလည်းရောက်ချိန်မှာရောက်မှာပေါ့ခုတော့ဆရာတော်ပြန်ရေးကြည့်ဘူးလို့လေဘုရားကျေးဇူးတင်လို့မဆုံးဘူးဘုရားရှင်နဲ့ဘုရားရှင်ရဲ့
ုရားရှင်ရဲ့ဘုရားရှင်စင်စင်နဲ့တွေ့ရပြီတကယ်လို့ဘုရားရှင်စင်စင်နဲ့တွေ့ရတော့ပါကျွတ်ချင်ပါကျွတ်ပါနော်ဘုရားကကိုယ့်ဉာဏ်နှုတ်နေပဲကျွတ်တယ်လို့လည်းညာပြင်းတဲ့တယ်လို့ဘုရားကိုယ်တည်းကြည့်ရပြီကအခုဒီကြည့်ကြလားဟောမှာပေါ့ဘုရားတရားဟောတယ်ဘုရားတရားဟောတယ်ကကျွတ်တော့မှာမဟုတ်ဘူးတဦးတည်းအခုဒီကြည့်ကြလားဟောလားဟုတ်လားတရားရဲ့ပုဂ္ဂိုလ်ချင်းနဲ့အဲတရားဝိပိတမှာပေါ့ဒါလို့အောင်ပြီးတာပါတဲ့လေဆက်ကြည့်တယ်ဒီငင်္ဂါဇေမုံမြတ်ကဘုန်းတော်ဘုရားရဲ့တသုမုတ်တို့တွေ့ခုကြပါပါပဲတို့တော့ကျွတ်တော့မှာတော့လေညာမင်းကျဲကြတော့ကုသိုလ်ချင်းနဲ့ဓာတ်ဝင်လာလို့သူတို့အဲ့ဒီကုသိုလ်ကကြီးစုကြီးတယ်လို့သူပြည့်စုံသွားကြပြီ။ဘာဖြစ်။ဘုရားသုံးမှာမကင်းတဲ့ကာရဏနဲ့အကျုံးကြုံနေကြပါဘူး။တရသမတ်ဒီဘဝဓမ္မအမှုလုပ်နေကြပါဘူး။ဟုတ်ကဲ့လား။အဲ့ဒါမာဘောလေးနဲ့ဇာလေးကျတော့ဒီပတ္တိဒဘဝဒုံနာကိုဘုန်းကြီးတို့ဝိနည်းယဟန်နဲ့ကိုထိုးတာလို့သူကယိုးယိုးလေးပတ်တော့တာဘူး။အဲ့တော့အကျုံးလို့ဘုနာတဲ့ဘောကတကူကိုအကျုံးမဲ့လို့အခြေအာမတင်းပြီကပြင်းပြင်းထန်ထန်အပိကြီးအားလုံးရတဲ့ကျောက်ကြောက်ဒါနီမိမကောက်ဒါနီမျိုးကိုတပင်းကြီးလေးထိုးထားတာတဲ့ဒီလိုလေးသုံးတာလားအဲ့ဒါလည်းလက်ခံနိုင်ွယ်ပါပဲနော်နောက်တစ်ခါပတ္တမဘာဝနာအတိဒုံလဘာယိုးယိုးဒုံလောကအတိဆိုလုံးဝတော့ကဒုံလဘာကခဲတာဟုတ်တရားကတရားဓမ္မသစ္စာတရားနာတာကိုအခေယနာအရင်ဆုံးတော့ဘုရားဘုရားနဲ့ကျွတ်တာသာနာဘုရားသစ္စာဒေသနာအကျိုးမှာဒီလောက်မိထားပါဟုတ်ကဲ့ဓမ္မဒါနာတရားသီလတရားသမထတရားသာနာဘုရားဓမ္မပါတိသာနာဓမ္မလည်းသိပြီဒီသစ္စာတရားဆိုတာကျတော့သာနာဘအလေးနဲ့မကြောက်ဘူးလေတရားသာနာဓမ္မသီလမောလာတဲ့တရားသစ္စာတရားဟုတ်ကဲ့ဓမ္မသစ္စာတရားကျွတ်တော့တဲ့တရားသစ္စာတရားသင်ပါပါတော်ဘုရားကိုလည်းသစ္စာဒေသနာတော်ကိုမျှော်ထားတယ်ပေါ့နော်အဲ့တော့လူပြောက်ကဘွားလည်းလားပြီးကြွားတယ်ပြောကြပါဦးလေငါတိုင်တလို့မှမပါပဲနဲ့ခိုင်းနေကြနေတယ်ဗျာအမိုးဘူးကလေးနဲ့ကြိုက်ရုံညာမလားမှန်ပါဗျာဘာလို့လဲဆိုတော့ဘုရားကဖြစ်နေလို့ဘောအဲ့ဒီပါကဲလို့ပဲတဲ့ဘာသစ္စာမသိပါပဲနဲ့ဟုတ်လားသွားတော့ကကရကနာခံညာနာပြီးအရိယသစ္စာတက်လာမယ်တဲ့ဆိုမယုံကြည်တာမရှိဘူးကမဖြစ်နိုင်ဘူးလေဟုတ်ကဲ့လားဒါတဥပမာနောက်တဥပမာကငါပြင်းမောတယ်လို့ရည်တောက်တော်လို့ဗီဒီယိုကလေးဒီထုတ်ခဲ့တဲ့ကလေးကရုံညာမလားဘာလို့ဒီလိုမှားလဲဘာလို့ဒီလိုဘာကြောင့်ရဲ့ဒီဘာကြောင့်ထုတ်ခဲ့တဲ့ဒါရောင်းရမှာပေါ့အဲဒီဥပမာပဲလို့ပဲသစ္စာမသိပါပဲနဲ့မှာကြွတောင်းဝင်တဲ့ယုံကြည်ကြမရှိဘူးဆိုရယ်ဒါဘယ်လိုပုဂ္ဂိုလ်မျိုးမှဘယ်လိုတရားမျိုးနဲ့တွေ့တဲ့ပုဂ္ဂိုလ်မျိုးမှကြွတောင်းဝင်ကြကြွတောင်းဝင်ရမှာပါလေဒီတရားကဘာတရားကပါလေဒီလိုတရားပါရှိလို့အောင်မိတာဟုတ်ကဲ့လားနောက်တစ်ခါဒီထဲမှာဖြတ်ပြောရသေးတယ်နော်လူပြည့်လူကရာခဲ့တဲ့ခဲနာမှန်တယ်အဲ့ဒါလူပြည့်လူကရာခဲ့တဲ့ဟုတ်လားလောကကလူတွေတည်းကဘုရားတူဖို့မှာပို့ခဲ့တယ်ဒါလည်းယုံကြည်ပြီနော်အဲ့ဒီတော့ပို့ခဲ့တာကဘုရားပွင့်ရာကာလမှာဘုရားတပည့်သားမြင့်ပြီနဲ့ဘုရားသူမှာလာမှတ်လိုက်နိုင်ခြင်းဆိုတဲ့တပည့်သားမြင့်ပြီနဲ့တူဖို့ကပို့ပြီးကြလားခဲတာခဲရောသည်ကိုခေရလို့လည်းကြည့်ကြလို့နေရပါပြီ။ဘုရားသခင်မကင်းတဲ့သာသနာ့ကြောင့်ကြည့်လို့ရပါပြီ။ဆရာတဲ့ကသစ္စာတရားဘုရားကိုယ်နဲ့ကိုယ်တော်ဟောတဲ့ဟောကြားသမသစ္စာတရားနဲ့ဘုန်းလို့ဆရာတော်ပြိုင်တော့ဘုန်းလို့တပည့်သားများဟောကြားသစ္စာတရားနဲ့တခြားတဲ့လက်ရှိဒီဒီမလွယ်သေးဘူးပဲ။ဟုတ်ကဲ့လား။ဒါတွေကလာတာမရသေးတာပါပြီ။တို့ဘုရားပွင့်ရာကာလမှာတို့ဘုရားသခင်မကင်းတဲ့သာသနာ့ကာလမှာဘုရားသခင်နိုင်ပါပါလိုက်တဲ့ကျိုးစားကြင့်ကြံကြတဲ့တပည့်သားကြီးတွေသုံးပြီးကပို့ပေးကြလားလုံတော့လို့အခေနာအင်းလို့ဟောမိတာဒါဆိုခင်ဗျာဒီလိုတရားကိုတိုင်းတော်ကိုကသိလိုက်တယ်ခေခေရှာရှာပါပါတယ်မှာပူပါဦးလို့ရတာနော်ဒီလိုနာမည်ကသာသနာ့ဘဝကနာမည်ဆုံးကြည်လေးကကမဖြစ်ဘူးတော့ဘဝမရှိဘူးလို့ဆိုတာဆိုတော့ဒီလိုတော့မဖြစ်ဘူးကြနေတာကိုကရမောင်းနေမဖြစ်ဘူးလားလဲဘာသိကြတယ်လည်းမတွေ့ကြကြဘာတရားလည်းမတွေ့ကြကြဘူးဆန္ဒတွေ့ကြပါကြီးရှင်ရှင်တွေ့ကြပါကြီးဟုတ်လားဒီကကရမောင်းဖြစ်ဖြစ်ဖြစ်ကြနေဘူးကိုဆိုင်ဖို့ကိုချင်းနေပြီးတော့ဟုတ်လားကရမောင်းဖြစ်ဖြစ်ကြတော့ကြိုးကလည်းကြနေဘူးဘုရားကိုယ်တိုင်ကြီးတမင်ကြီးရဲ့သာတော်ဘုရားကပါသည်ဘယ်လိုယုံကြည်ထားပါကြည့်ကြောက်လို့နော်ရှင်ရသာသနာ့ဘုရားဓမ္မကဘာဘာဘာကြီးလေကြပါလေ။ဘုရားရှင်ရဲ့ဘုရားရှင်ရဲ့ဘာလဲအာတုဝကြပါလေ။ဘုရားကတခြားသစ္စာ၄ပါးကိုမသိတာကအရေးကြီးသေးတယ်နော်။ခေါင်းကြီးယုံနာခန္ဓာမှာကို
ခိတ္တပြည့်တတ်တဲ့ဘုရားတာတာသိတတ်တဲ့ဒုက္ခသစ္စာပါပဲလို့မသိတာကဝိလာဒါလို့ရင်းမယ်နော်တို့သစ္စာသိတာဟုတ်လားဒုက္ခခန္ဓာမှာကဖြစ်တတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကဝိလာသစ္စာသိတာဝိလာရင်ပါလေအားလို့ပါလေမသိကြအောင်အောင်မြင်ပါလိမ့်မယ်လို့ရှင်သာလို့ပါလုံးဝစက်တခါကုသိုလ်လုပ်တော့လဲတခါအောက်ဘူးလေအဲ့တော့ပြည့်ပြည့်ကျွတ်လို့တော့လဲတခါဟုတ်လားဂန္ဓဂရအောင်ပါတဲ့ဒုက္ခတိတော့လဲတခါဒီလိုမသိကြအောင်အောင်မြင်ပါမယ်လို့ရှင်သာလို့ပါလုံးဝစက်တခါတခါကဒုက္ခကြရတယ်ဆိုရင်ကျုံနာခန္ဓာမှာလည်းအခြားအကျိုးပေးတာရှိပါမလားအမနာရဲ့ဆိုတော့ပြောရမယ်ဘုလားဘုရားပြည့်တဲ့ဥပမာနဲ့အကျိုးဆုံးနဲ့နော်အဲ့တော့တဲ့အပေါက်တစ်ပေါက်တည်းရဲ့ဘိုးတော်ကြီးကိုတဲ့တောင်တဘုတ်ညာမှာညှောက်လို့လိုက်ပါတဲ့ဟုတ်ကလားအဲ့ဒါရင်းကြီးနဲ့ဒေါ်လာပေါင်း၄တန်းလို့ကူညောညံညောနေမှာပေါ့ဘိုးညောင်းတဘုတ်ညာမှာအဲ့တော့မျက်စိနဲ့ပဲအစိုးရလက်ခံတဲ့ကောင်းနဲ့ရှင်းတော့တတ်ပါဘူးလေဟုတ်ကလားအဲ့တော့လက်ခံကသူအဲ့ဒါရောက်ပြီးရောက်လာသွားကြည့်တာလက်ခံအနှစ်တရာတရားကရေပေါ်တခါလေးပဲခေါင်းလေးရပေါ်ပြီးတခါကအမောပြင်းမှုလည်းဆိုပဲဒီသွားညံသွားတဲ့တဘောတိုင်းတဲ့တဘောတုံးနဲ့တဘောတုံးပေါ်နေလို့တဲ့ဟုတ်လားစစ်စစ်မလို့အသုံးပြတဲ့လက်ကမ်းဒီဘယ်တော့ခါကာလရှူပြီးကလာနားနေလို့ညုံပါမတတ်လေညာနေပြီးတော့ဘုရားညာတွေကကျုံနေတဲ့အမြင်မှုပြတို့တို့တဲ့ပန္တရာကြီးကအလုံးချေရတဲ့အတွေ့တဲ့ဟုတ်လားဒီတဘောတုံးကလည်းမဖို့မဆွေးခဲ့ပါဘူးကမိကားလည်းမသိမပြတ်ခဲ့ပါဘူးကပြန်တကသုံးမိနိုင်ပါလေဗျာဘုရားဘုရားကအေးအဲ့ဒါကပြန်ပြန်သာသုံးနိုင်မရှိသေးတယ်တဲ့ပြီးတော့လူပြည့်စုပါလူခါသာသုံးမိရတာအပေလေးကိုကြာပင်သူကတိဘောပြန်လာဖို့ကဒီရဘုခင်းသွားပြီတဲ့တို့ကအတိုင်ကြီးကျက်လာခဲ့တဲ့ပုံကိုယ်လေးဟုတ်လားခုဘောလေးကိုတောင်းဖို့နားကျင်နားလည်ကြပါဘဝတောင်းဖို့လေးနားလည်ပေးကြလားသာမတောင်းဖို့လေးသဘောပေါက်ပေးကြပါဟုတ်လားဒီတဘောလေးဒီသာနာမျိုးနဲ့ကျုံမှုတော့ဟောက်ကိတာအရင်တော့ကျုံရင်ဒီမျက်နှာကိုသင်္ခါမကြည့်တော့ဘူးနော်တွန်းတော့ဝင်တဲ့ဘက်ပါပေါင်းလောက်တတ်ပြီပေါ့အခုတော့မကျုံလို့ကြာပြီပါမလဲဟိုနာတိကိုဝေးကြသိတတ်ခန္ဓာနာပြီးတဲ့ဟုတ်လားရစ်ဆက်ကတော့ဒီပြင်းပြင်းသိရသိရတဲ့ပြောင်းမြင်မှုနဲ့ခန္ဓာမကောင်းတာနဲ့ဟိုလက်ခံတဲ့ခန္ဓာကြီးကိုယ်ပဲကိုယ်လည်းလုပ်ပြီးလာတာကုရကောင်းရင်မှတောင်းနေလို့နေလိုက်ကြပါနဲ့ဘယ်လိုသဘောပေါက်တာလဲတော့မနုဿတဲ့ဘဝဒုံလောကနဲ့ပြောတော့ဟာအကောင့်ဆိုရမင်းပါဘို့ဟုတ်ကလားတို့အသိကောင်းဟုတ်ဘို့ခဲလို့ခန္ဓာတွေကဖတ်ထုတ်ကြည့်မယ်တော့ခန္ဓာမိုင်းပဲပါကဓာတိမှာအစပါမဲ့ခန္ဓာတွေဖြစ်လာနေဖြစ်လာနေမှာမရလားဓာတိမှာကိုယ်ရင်သရာမမဟုတ်ရဘူးဓာတိမှာဓာဝတ်ကျိုးစုံရေမကားရဘူးလားမဖြစ်နေတဲ့ရောဂါမရှိဘူးနော်ကိစ္စကလည်းဖြစ်လိုက်ပါပဲကိုယ်လိုလည်းပြလိုက်ပါပဲဖြစ်လို့လည်းလက်မနေပါဘူးပဲအဲ့ဒါဆိုလည်းချလိုက်ပါပဲလေးလည်းဖြတ်လိုက်ပါပဲယောဂါကျုပ်တို့နဲ့အမြင့်မြတ်ဆက်ဆံပြခန္ဓာဟုတ်လားအတန်းတော့ယောဂါကျက်ဘယ်လိုပဲဘယ်ယောဂါကျုပ်တော့မတွေ့ရင်မဆုံးမကြုံရင်မဆုံးချင်ပါပဲလေဟုတ်လားအန္တရာယ်ကလို့ဘေးကြီးနေနေများလို့လေခန္ဓာရဲ့ယောဂါကျုပ်ရဲ့တရားဖြစ်ကုန်တဲ့ခန္ဓာသူ့ရှိတော့သူ့လူဖြစ်မှာဟုတ်ဟုတ်ကလားသူ့ကျိုးလို့လည်းသိနိုင်တယ်နော်ဟုတ်လားသူ့ဟိုကြာွင့်တယ်ဒီနေတော့ဟုတ်ပါလားဘယ်သူမှလုံးကင်းလို့မရဘူးဖြစ်ပြီးတော့ကျွန်တော်ကတော့မကြောက်ပါနဲ့ငါပဲသူမှလုံးကင်းစီပါမယ်သမားညကငါကကောင်းဆုံးပြီးသွားတယ်ခင်ဗျာခန္ဓာကြီးကခင်ဗျာချင်းတော့ခန္ဓာကြီးမာမခန္ဓာပါပါလားအာမခန္ဓာမကြီးကခန္ဓာပြီးတော့မှဘယ်မှာနာဘူးကြောက်နေဒီလိုကတော့တာတယ်သူကကိုရကဒါယနာကတိရာမစုံကြဉာဏ်နဲ့ပြည့်စင်ပြီးကိုကအဲ့ဒီဒီသူကအဲ့ဟုတ်လားအမှန်တန်ညွှန်ကြတဲ့ခန္ဓာဘယ်လိုနည်းညွှန်ကြတဲ့ပိုရကနာရနာရတရားတိုင်းနဲ့သွားနေတဲ့ခန္ဓာဟုတ်လားအရင်နဲ့သွားနေတဲ့ခန္ဓာတရားနာတာလေးတော့ကခဏလေးတော့ဆိုင်ပြီးပါ့မလို့တောက်မှလို့ရပါကားပါအဲဟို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 ညံ့နော်ဟိုဘက်ကတော့နာဝင်နာလို့တော့ဒီဝင်ဟုတ်လားခန္ဓာနာနေလို့ဘယ်သူမှစဉ်းစားလို့မရဘူးဟုတ်လားဘုံနာနာကာနနာဒီဘူရနာညာနာနာဟုတ်လားအပြုမရှိတဲ့ခန္ဓာခန္ဓာပဲဘုရားပြိတော်မှာခန္ဓာရတာတော့လမ်းနေကိုရှောင်တာမရဘူးဘုရားပြိတော်ရဲ့ခန္ဓာတော်ကြီးကို
ုးရကနာရနာရတေးရနာသမလေးရဟေးလူသူကဒီတစ်ခါတင်းကနာတတ်ကနေရခဏမရတော့ပါဘူးဟုတ်ကလားပြည်တဲ့ခံနိုင်တဲ့အထက်ပြတ်သွားပါပြီနာတတ်ပြည်ရမကြမ်းတဲ့သူအရင်ကဘူးသွားပြီဟောတာခက်မဲ့ကြီးတွေဟဲ့လို့ပုံပြသေးဘူးဟုတ်လားဒီကနာတေးရတော့မှာဟောနာတတ်တေးရကနာကနာအောင်ပါဟုတ်လားပြည်ရခန္ဓာကဇာတိယဲပုံဝဲရလိုက်တာဥမာပုံဝဲလိုက်တဲ့နာဝဲတဲ့ရဲ့ဘုရားတဲ့ရဲ့ဥမာပြိတော့မှနေဘောမှာနာတော့ညာပါဟုတ်လားဒါကဘုလိုမတော့နာလို့မတော့သေလို့မတော့ဘုလိုမတော့နာလို့မတော့သေလို့မတော့တာတရာလို့ပေါ်ပြီဟုတ်လားဒါခန္ဓာရဲ့အကျွေးတော့ခန္ဓာတော့ခန္ဓာရဲ့အကောင့်မအောင်ကြည့်ရနဲ့ဟုတ်လားသူ့ကိုခန္ဓာတော့အဆုံးချလိုက်လို့ရတယ်မဟုတ်မနာမတဲ့နေကကြောက်ကြဖို့ပါပဲသူကလိုလိုက်ကြတယ်ကောင်းကြီးတွေကတော့ concept လို့မပြီးရသေးဘူးဆိုလို့ကျင်လဲသိလို့မဆုံးရဘူးပဲဒါပေမဲ့ကလာတဲ့သူကအကောင့်ခေတ်ကြီးကလာကိုယ့်ကိုယ်ကိုအချစ်ဆုံးမှုတွေလေသူတော်ကြီးကလေးကြောင့်ချစ်ပြီးတာပါကိုယ့်ကိုယ်ချင်းလို့ကလာချာကိုကြိုးကြာအဲ့ဒါချစ်ရမရောခန္ဓာကြောင့်ခန္ဓာတည်းတည်းဘာကြောင့်ခန္ဓာတည်းတည်းသူကကောင်းမလေးဘာကြီးနဲ့ကောင်းမလေးသားနေနေနဲ့ကောင်းမလေးညီမိတ်နေနဲ့ကောင်းမလေးနားနားတော့တာနေနေနဲ့အဲ့ကိဒိတန်တိုင်းကျုံခန္ဓာလောဘိဟာဒါပေခန္ဓာကျုံခန္ဓာတည်းတို့ကိဒိတာကျုံခန္ဓာတည်းတို့ကျုံသိကောင်းမရပါနဲ့ဟုတ်လားအဲ့တော့ဘုရားကုလမင်းကသူတော်ကောင်းရဲ့သုသာကသူ့ကိုယ်ကိုချစ်ချစ်လို့လို့ပဲအဲ့တော့ခန္ဓာရဲ့ကိုယ်ကိုချစ်ပါလားချစ်ပါလားဆိုတော့မှအဖယ်လေးပါးသာဖြစ်အောင်ပြင်းစင်တဲ့ခါမနေရဘူးသူတော်ကောင်းညာတဲ့သူ့ကိုအပြင်းပြခိမ့်သိနေတာချူပွားပေးရတယ်ဘယ်လိုအောင်မိသားပါဟုတ်လားဘုရားကုလမင်းသာနာမှုများကဒါသည်ခန္ဓာရတဲ့ခန္ဓာယူသူတော်အရင်မှာအသုံးချနေကြလို့ဒါလေးတကယ်ပါဟုဒါတိမပါသေးတယ်တပွားတခန္ဓာနဲ့ပြောပါဆိုရင်တခန္ဓာခန္ဓာနဲ့ပြောပါဆိုရင်ဒီတော့ဒီတော့ဒီတော့ဒီဘုရားမြေရာဒီဘုရားမြေရာဒီဘုရားမြေရာဒီဘုရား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 ပြာဟုတ်လားဒီခန္ဓာရောက်ပါဟုတ်လားဟိုကြောင့်ပြေသင်္ခါရတဲ့ဒုသာကြလို့ဗာသင်္ခါရဖြစ်နေဒီမှာဖြစ်နေဖြစ်ပြည့်နေပေါ်လာနေဗာသင်္ခါရရတယ်ဒုရဲ့ဒုသာလို့ဒုက္ခရတယ်ပေါ်လာတာဒီခန္ဓာဒုက္ခရဲ့ပူအောင်ရဟုတ်ခန္ဓာတွေမှာဗာဖြစ်နေဖြစ်ပြည့်နေဖြစ်နေဟုတ်လားဘုရားခန္ဓာလည်းဘုရားခန္ဓာလည်းဗာဖြစ်နေဖြစ်နေရန်လာလို့ခန္ဓာလည်းဘာလို့ကြည့်နေလဲ။ဘာလို့ကြည့်လို့ခန္ဓာလည်းဘာလဲဘာလို့ကြည့်နေလဲ။ဘုရားကြည့်တဲ့အကောင်လို့လည်းဆိုင်လို့ဆက်ကြပါပါတယ်။ဘာလို့ဘုရား။ဒါနဲ့ဘုရားကြည့်တဲ့ဟုတ်လား။ဒုက္ခသစ္စာပဲ။ဘုရားကြည့်တဲ့ဒုက္ခသစ္စာပဲ။နှုတ်ဆုံးတဲ့ဘုံလုံးလည်းဟုတ်လား။အပြည့်ကိုကြီး။ဘာပေါင်းကြီး။ဘုရားကြီး။ဒီဖြစ်နေပါသေးရဲ့ကြောင့်ကုသရေကြီးကြီးပြုကြတာအရာမကျိုးစားတဲ့အံ့ကျွတဲ့တွေသည်ဟုတ်လားခန္ဓာကလူရည်တွေဟုတ်ခဲ့ကြပါလားဒါပေမဲ့ဘုရားကတော့ပြည့်ကြညံပါလေကုသိုလ်လေးဖြစ်နေတယ်လို့နော်ခုတော့ညံမပါတော့ဝိဒါကောင်းကောင်းတည်တည်ကလာကုသိုလ်ရှိပေါ်ကြလို့လူပြည့်စုပေါ်ကြသူကနာရရပါပြီဟုတ်လားသို့တော်သူခန္ဓာရလူရညံလဲဟုတ်လားခန္ဓာမိုင်းလေကသာဒါကုသိုလ်ကလာပါဘုံနေရပါပြီဟုတ်လားနာဝိညာဉ်တွေဧကမုတ်ကြမလွဲမသိလွဲရပါပါမြေကြီးတွေတဝါနဲ့ပုံးလိုက်ကြမှာလွဲရတော်ရရှိမှာနော်ကျင်းရည်ကြတဲ့ဘုံမျိုးလွယ်လို့မှကြောတာဟုတ်။နောက်ပေါ်ကျတော့မလွယ်ဘူးမလွယ်ဘူးဘုံတရားမှာမပါ။ပြီးတော့အရှိမတန်နဲ့အဲနာဆုံးကြရပါဘာ။ဒီဘွဲတဲ့ဘုမရှောင်ကြလို့မရ။ဟုတ်ကလား။ဒါတော့လာမဖြစ်ပြီးပြီလေတူတင်ပြင်စင်တော့ရောတော့ဉာဏ်လေးကသူ့ကကပါပါတော့။ဒါပေမဲ့သင်္နေနဲ့သင်္ကေတကပါဉာဏ်နဲ့အကြောင်းတွေတော့အထုထားပါမှာ။သင်္နေကတော့အာအောင်ပြီးတော့နော်။ဟာကြည့်ဒီဆရာမကအခေါ်ပြီးတာနော်သူနဲ့ရင်ဆိုင်နေတဲ့ညံသမားကခြူနဲ့ဆိုင်ကုန်းလေးဖြစ်နေတယ်ဆိုရင်ဟုတ်လားညံသမားကအောင်ဘက်ခံပါမလားသင်ကြီးကလည်းအဲအနိုင်တက်ပါမလားအဲ့ဒီဘလူသာမာတို့ဒီသောနာတို့ကြွားရလို့သာနာတို့မတို့နဲ့တော့မတယ်လေဘလူလို့ဘုရားပါတာဖြစ်တော့နတ်တော့တယ်လေမမေဘယ်တော့မပေါ့မသားစတိရဲ့လက်ကင်ကြတော့ဒီလိုပဲမဆုံးတဲ့အာထုတ်ကြီးလိုဘုရားကိုတည်းကြီးဒီကျုပ်ပြုတ်ဖို့ရပါကအမှုထားကြတာသူတို့သဘောပေါက်တာပါသူတို့ကလည်းဘုရားရှင်းကြခဲ့နော်အကြောင်းရှင်းရတာလည်းရှင်းကြခဲ့နော်ဒုက္ခနာကပါသေးတာပါသေးတာဘုရားအဋ္ဌကရာကဘုရား
ပြောင်းလဲရင်းခဲ့ပြီနော်နောက်တစ်ခါတတ်ချုပ်လိုက်တဲ့ဆိုပြင်ဟာပဲကာမဝါဒအတူတူပဲကာမဝုတစ်ပါးဟုတ်ဟုတ်လားတဏှာကဥပါဒနာကြီးထွားလာတော့အဲ့ရိုးရိုးလေးလုံနေတာတဏှာလိုပါသည်အကြည့်ရဲ့ဆိုရင်နာဥပါဒနာလိုပါသည်ပြေဝတ်လောဘတစ်လုံးနဲ့ပဲကျွန်တော်မိသားပါဒါကခန္ဓာကြီးကြောင့်ပါတဏှာချေတယ်နီခန္ဓာကြီးကြောင့်ပါတဏှာချေတယ်ကဲဒီတွေတွေကယူလူကအရိုးရိုးလေးရခါကြတော့ကိုလူချင်းကကိုလူချင်းကိုကြိုးစားကြတယ်ရခါတဲ့ခါကမလူချင်းနဲ့ရခါလူချင်းလိုရခါကြပါလားလူချင်းနဲ့သူကသူကလူကူလူကလည်းလူသိနေပါပဲသူ့တော့ပဲတော့ဟိုဟိုနားကိုသိဖို့ကြတော့ခက်တွေးမိကြပါလားမသိပါဘူးခက်တွေးမိတာကဝိတာဟုတ်လားအကောင်းချင်းလူချင်းနဲ့ခိုက်တာကတဏှာဟုတ်လားတဏှာရောက်ကြခြေနာမှာပေါ့ပေါ့တဲ့လူဘဝကိုဤညာနဲ့တန်တပြန်ပြီးတော့ဝင်မစော်နဲ့သူတို့ကောင်းညာနဲ့နေပါလို့ပြောတာပါပဲနော်ဘုရားမရကုလားအာဃာမတရားတွေကတဏှာဒုတိယကိုပြီးတော့ပါတယ်ဘုရားဟောတာကတဏှာဒုတိယကိုပြီးတော့လေသံဃာကြီးတို့ကသံဃာကြီးတို့ကတဏှာအပေါ်နဲ့သွားခဲ့ကြတာနော်တကောင်းကျင့်မြင်တာသံဃာကြီးတို့ကအယူမမှားကြနဲ့ဘုသူခေါ်နေပါလေတဏှာဘုရားအဲဒါမှမာလို့နေရာဤကဘာတဏှာအုပ်စုသည်တဏှာတရားမနေတာဝေချာဆက်ရသည်အဲဒါမရဘူးလားဘာကလို့ဆက်ရသုံးပါလားနော်ဒီသုံးတဲ့ဘုံလုံးမှာခရတော့ဘယ်သူနဲ့မခွဲမခွာအတူနေဖို့ဖြစ်တယ်လို့မြင်တဏှာနဲ့ဒီလိုကြတာဘုံကိုယ်လေးတော့ဘုရားကိုယ်လိုမြတ်ကြတဏှာကောင်းရတာရေသားကြီးမိလို့နေပါကြပါသွားတယ်ဟုတ်ကလားအခုသူပြည်သူကလူကနာအကောင်းအောင်မေးပြေကလားဘယ်သူကအကောင်းအောင်မေးတဏှာဘယ်သူအပြစ်မြင်အောင်ပုံပွဲတာနာကအမေနဲ့ဒူတယ်။ဘာဖြစ်လို့ဝိဒါအမေနဲ့ဒူဟုတ်သူကြီးကောင်းလို့လေ။အပြင်းနဲ့ပြောင်းဟုတ်ွယ်ပေးထားတာကိုဟုတ်သူကြီးကောင်းလို့ခုံးထားတာကောင်းလို့တနာကအမေနဲ့ဒူလည်းအချော့ကောင်းလို့ဟုတ်လား။အဲ့တော့ဟိုဟိုမင်းရုပ်တော်ကြီးဒီပြပြီးကလာသူကလူမကိုညွှန်ကြတာပေါ့နော်။အဲငယ်ငယ်လေးသူတို့ဒီကိုသူတို့ဖပါကလေးလေးချုံချုံလာလာလေးအယူသူဟုတ်လား။ကျော်ရလာတယ်ပြအတိတ်တုံးပြလာပြီးပြီတုံးတယ်အဲ့ဒါကြတော့အဲ့ဒါသူပြီးတယ်ပြီးရအောင်ပူစားပြီးရအောင်ပြောတာကြောက်နေတယ်အဲတရားရတဲ့သမိုင်းသွားရမှပြမြာကိုရာခမကဟုတ်လားပေါ်လို့ရပဲတရားတော်ကြီးဟောတာလားအဲ့တော့လက်ကဏ္ဍကံတင်လာတော့လက်တော်ကြလာကြောင်းသူကဏ္ဍပြင်းတဲ့လက်ကဏ္ဍပြင်းတဲ့မကဏ္ဍတွေပြုအရှိတ်ကြပြုဖို့ပြည်ပြီးမှလက်တော်ကကာကာကြီးလည်းပဲဟုတ်လားကုသိုလ်ဆိုတဲ့ဘုံဘာသာနဲ့ပြုဖို့ကိုယ်တို့ရှင်နေကြလားကိုယ်တို့ရှင်နေကြလားညောက်ကြလာကြပါတော့လက်ကြီးကိုပြက်လာကြပြီနော်ဟုတ်လားဘယ်လိုညောက်နေလိုက်ကြပါလဲကုသိုလ်ကဟုတ်လားဘယ်သူကခဏလေးညောက်နေတဲ့တဏ္ဍာကကိုယ်တို့ရှင်နေညောက်နေလိုက်ကြပါလိညောက်လာကြပါလိကိုယ်တို့ကုသိုလ်နဲ့ကုန်ကားတဲ့အမျိုးတွေမကုန်ကားတဲ့ကျောင်းကုန်ကားတဲ့ဆိုလားသင်္ခါရနေပေတဲ့တရားတွေတော့ဘယ်လိုမိတာပါဟုတ်လားသင်္ခါရနေပေတဲ့တရားကြီးကုသိုလ်လည်းကုန်ခန္ဓာတဲ့မျိုးပဲအနိစ္စမလားဆုံးတဲ့မျိုးပဲခန္ဓာတဲ့ကုန်ခန္ဓာတဲ့မျိုးအနိစ္စမလားဆုံးတဲ့မျိုးပဲတော့ဘယ်သင်္ခါရတိတ်တာတော့အခုဘယ်မှမကြောက်တော့ဘူးဘယ်လိုမိတာပါဟုတ်လားကုသိုလ်ကုန်ခန္ဓာတဲ့ခါကျတော့ဒီခန္ဓာကိုယ်ကဘယ်မှလာဆုံးကြမဲဘယ်မှလာဆုံးကြမဲမရဏဘဝကလာဆုံးကြမှာဟုတ်တို့ရတဲ့ခန္ဓာကြီးကသိဖို့မျက်ကြောင်လို့နေတဲ့ခန္ဓာမျက်နှာမူလာတဲ့ခန္ဓာမျက်နှာချင်းသိသွားနေတဲ့ခန္ဓာသူတော်မိသားပါဟုတ်လားတော့တဏှာကောင်းကြတာကိုကြီးစားနေတယ်မိဘရောက်ပါတော့ဘုရားလေးပေါ်တာကလာပဲသူတို့ကြီးစားကြည့်တဲ့ဘုရားတစ်သိမ့်ကြောင့်ရပါရှာခန္ဓာတို့ပေါ်တဲ့ဒီကလေးအကောင်းအောင်မိတ်ကြီးသလားအချင်းကြီးပြလာယူမှာကြတဲ့ခန္ဓာခုအဝေးနှွမ်းနေရပါပြီပေါ်ရကအရသာကြီးကြပါလားမရှိဘူးခင်ဗျာမရှိဘူးတကယ်လို့လူကြီးလို့ရတဲ့ဘဝဲဟုတ်လားခင်ဗျားတို့လူကြီးလို့ရတဲ့နာဝဲဟုတ်ပါတော့တကယ်ကျမတို့ညီွေးဘုံလုံးမလို့ရှင်ပါဦးလေဘုံရမှာပြင်းနေတာရောက်ကြပါတော့ခုတော့ခန္ဓာလိုရင်းလားခုဘွဲလိုရင်းနဲ့အတူတူပါပဲဒါပေမဲ့ဦးဘွဲကဘုရားလိုရင်းညီလို့လိုရင်းလားမြင်လို့လိုရင်းလားမြင်လို့လိုရင်းလားဘုရားခုခန္ဓာကလည်းပြည့်စုံတွေ့ရတဲ့ဦးဘွဲကတော့သစ္စာမမြင်ခဲ့တာကနောက်ကပူပွဲပြီးတော့နာပွဲပူပွဲပြီးတော့နာပွဲပါဗျာသစ္စာလဲပူပွဲပါဗျာအတိကရာပါ
မင်းပြုတ်ခဲ့ပါပြီ။ဟောအတ္တညာတ္တဇမာရီကြတော့ဟောရုပ်ခန္ဓာတစ်ခုလေးပြည့်ဇမာရီနာခန္ဓာရှိပါလား။ရှိပါဗျာ။အဲ့ဒါလည်းဒီကောင်းကြီးပေါ်လာတဲ့တကယ်လေ။ရှိပါဗျာ။ဘုရားဟောပါပြီဘယ်ခန္ဓာဝါပြည့်ပြင်။ရုပ်ခန္ဓာအပြာခန္ဓာကြီးဘာမှဆိုမပူဇာတာမတောင့်တတာဘူးတဲ့။ကိုကြီးလည်းပြောတာဟုတ်တဲ့။ခြေတော့ကခြေတည်းပြောက်သွားကြလားမတောင့်တတာဘူးတဲ့။ဒီနာခန္ဓာအခိုင်အမာဆက်သက်နေတာကြောင့်ဖြစ်ခါလား။ဟုတ်လားသိရပွားနေလို့ဒီရုပ်ကနေသက်သက်တော့ရောက်နေတာတဲ့အဲ့တော့အခိုင်းသမားနာနဲ့ပူဇော်ပွဲပြီကလားအပြာကတရုပ်နဲ့သက်သက်နဲ့နေနေဘယ်တော့ချမ်းသာမလဲတဲ့ဘယ်သူကောက်ကြည့်နေဘယ်သူကဘယ်ခန္ဓာမလို့ခြင်းဘယ်ခန္ဓာကောက်လို့ခြင်းဘယ်မှာယူပါကားပုံရမင်းတဲ့ခါကလားသူမလို့ခြင်းနဲ့နာခန္ဓာပဲကြသူလို့ရုပ်ကနေပြေးတော့ပြရပါပေါ်လားဘာရတဲ့ဘုနာကြရတာဘာရရနေတဲ့နာမကြီးကျွေးစင်းဆုံးရုပ်လို့ရှုံရှုံသို့သည်သူတို့ကိုကျွေးလို့ယူခဲ့ကြသလိုရက်ပြစ်ကြပါပဲမဟာကကဘာမာယာတော့သွားပြီးရက်ပြစ်စီပါသိနေပါပြီမြန်မာဖြစ်တဲ့တဲ့ကောင်းတယ်လို့အယူမပါကြနဲ့ဘာမှပုံလို့ပြရတဲ့မြန်မာဒုက္ခသာတူလို့ရှိတဲ့မြန်မာဘယ်လိုလုပ်ကြတော့ဝိရဏခန္ဓာနဲ့ဘယ်လိုလုပ်တရားကောင်းမှသမာဓိနဲ့လည်းဘုရားတက်သူတရားတင်ရခန္ဓာမှမရှိဘူးဘယ်လိုလုပ်ပါပါဖြစ်နိုင်တယ်လဲဘယ်လိုလိုကျွတ်တော့လဲစေနာရှိနေတယ်လေရှိနေပါဘူးဘယ်လိုပညာဝဉာဏ်နဲ့ခါနေတယ်လေရှိနေပါဘူးအဲဆက်တဲ့ရက်ပြစ်ရှိပါပြီတဲ့မြန်မာဘသူကောင်းကြီးပို့တာမြန်မာအာယုဘဓမ္မလေးပါကြောင့်ဒုက္ခနာမကြီးနာခံခံလေးပါလေးရဲ့ဓမ္မတွေသူကြတော့တဲ့ဒီစေတ္တဒုက္ခနဲ့ရှိနေလို့တော့လေဟုတ်လားအဲတရားပြရသုစုပြရဘေလိုရင်းပြရအသက်ကြောင့်ရအသက်ကြောင့်ရကင်တာပြရအသိဉာဏ်ပြရလိချက်တာအထက်ကရုပ်ကံနဲ့ရှိနေလို့ယောဂါနဲ့ခေါင်းဝေကတက်တဲ့ဒုက္ခရောက်နေတာတဲ့ဒီနာခန္ဓာဆိုတာအထက်ကရရှိတဲ့ယောဂဘူးတဲ့ဘေယောဂါမှာသူမနေတဲ့တက္ကရောက်နိုင်မလို့လေဘာလို့အထက်ယောဂါကျုပ်ကလက်ခံအဲ့တော့လက်ခံတဲ့ရုပ်ကံလိုက်တဲ့ဥသာဖွဲ့ပြေကလာဟုတ်လားအထက်ကရမရှိတဲ့ဘေယောဂါမှာမနေတဲ့တက္ကရောက်နိုင်တဲ့နာခန္ဓာသက်သက်နဲ့နေတဲ့ဘလောက်ခံစားမယ်လဲဘယ်သူကောက်ကြည့်နေလဲဒါပေမဲ့သူကဘယ်ခန္ဓာမလို့ခြင်းဘယ်လိုလိုပြောခုနိုင်မလဲ။ဘာလို့မှမပြောဘယ်လိုလိုတရားလာလို့ပြောနိုင်မလဲ။အဲသူတို့ကလည်းဒီပြပါပေးတဲ့နဲ့ဘို့ဘသူကောက်ကြည့်ပို့တာ။အာယူဘတ်ဘေဘမရခန္ဓာလေးဘာသစ်တာလေး။ဘုရားသစ်တဲ့လူလို့ပါမလား။ဘုရားအဲတပ်ကလာရှင်ရဲ့ဘုနဲ့စာရင်းနဲ့ဒီဝပညာသညာရည်ရတဲ့မြန်မာပြည်ကိုကဘာပေါင်းရှင်းသားမှုနဲ့အသက်ရှင်တဲ့သူများလည်းတန်ဖိုးကရှင်းရအောင်လိုက်တာလေမျက်စိတွေနဲ့ဖျက်ပြက်ကြလို့လက်ညာနဲ့ဆိုပဲ။ဥနာတယ်လို့တဲ့ခန္ဓာဒုက္ခစိတ်တိုင်းလည်းမသိအောင်ဟုတ်တာလားကမသိပါဘူး။ဒုက္ခနာကမသိပါဘူး။ဘာဒုက္ခနာကမသိပါဘူး။ဒုက္ခနာကအာနိသာဝိသေသာရာဘာသင်္ခါရာအာနိသာဝိသေသာရာကအာယူပါမြန်မာလေးဟုတ်တယ်ပဲဆက်ဆိုင်တယ်လို့အောင်ပြတာပါဟောခလိုင်းရှိတယ်တော့ရုပ်ခန္ဓာလည်းမပြည့်နိုင်နာခန္ဓာလည်းမစုံနိုင်မစုံနိုင်တယ်မပြည့်နိုင်ရုပ်ခန္ဓာကြီးကအတုပါလေးတွင်တွက်နေပါသည်ဟုတ်လားလက်သာပြေလို့ကိုပြကြပါပါဘုရားပြုလို့ကိုပြကြပါပါဘုရားဘာလို့ဒီလိုပြုလို့မပြည့်တဲ့အတုပါလေးတွင်တွက်လို့ဘာလို့လဲဒီလိုဟုတ်လားလက်ခံတော့ကဘာလက်ခံတော့တော့လက်ခံရရှိတယ်နဲ့ပြီးတော့လို့ပြောကြလို့မင်းရုပ်ခန္ဓာတော်ကြီးတော့မှခြေသားဝေကလေးတွေမိဒီရုပ်ခန္ဓာအပုပ်ဆက်တဲ့ပြည့်နဲ့ဒီအတုကရုပ်ခန္ဓာနဲ့ခိုင်းကြည့်ရင်တော့ဘာကျေးဇူးရကလေးတဲ့ကြည်သာလက်ခံတော့ကဘာလဲလက်ခံရရှိတယ်နဲ့ပြီးတော့ဟုတ်လားထုံ့ပြန်တာလေကျွေးစင်းတော့ဝါမင်းပါပါရည်ပြီးတော့လေကိုလိုမြတ်ရဲ့ရုပ်ခန္ဓာတော်ကြီးတော့မှအတုကခန္ဓာတော့ဝန်ခန္ဓာမှာပေါ့ပဲခန္ဓာကြီးခန္ဓာကြီးလို့မရှောင်ရအသုံးစားတဲ့ဒုက္ခနာတွေကဘာသာနဲ့ထူထာတာမဟုတ်တယ်။ဟောဘာလို့ညင်သွားကြလဲ။မေတ္တာမိကြတာ။ဘာနဲ့ထွက်ပြတဲ့ဒုက္ခနာတွေလဲ။ဒုက္ခနာဟုတ်လား။အဲမမြင်ခွေရတဲ့အကာခွေလေးယူနေတာဟုတ်လားသုံးတော့လေးရတယ်ရှင်းသေးတယ်နော်။အမှန်တော့အချက်တွေကတူးနေဟုတ်လားဘဝကိုတွက်နေတဲ့ဒုက္ခနာအဆုဘရည်တွင်နဲ့တွေ့ပြည့်စုံညုတ်ကလေးညုတ်ခန္ဓာဟုတ်လားဒါမှမဟုတ်ခင်ဗျားတို့မနေ့ရက်ကသတ်နေလားဟုတ်လားမပြီးမနေနဲ့မပြင်းမသိမ်းနဲ့လက်ခံမသိပါနဲ့ဟုတ်လားဒီလည်းမင်းဇီဝဲတဲ့ဘောက်တဲ့ဘာဖြစ်ရနေနေလားတောင်းသားနဲ့ရှင်ပြတဲ့ဒါမှမဖြစ်သွားဘူးနော်
လူသဘောပေါက်တာဟာဒါမှခဏတော့ဟုတ်လားအတုပါတိကျွတ်ကျွတ်ဖြစ်တဲ့ဒုက္ခနာယူအနိစ္စမျိုးတွေတဲ့သိမိချူလေးတွေဝတ်တဲ့ကာရဏဘာဖြစ်လို့ခဏတော့ဘဝိနေနေပြရတဲ့ရုပ်ခန္ဓာကြာအတုပါတိကျွတ်ကျွတ်ဖြစ်တဲ့အတုပါသိစားတဲ့သိမိချူတွေကအနိစ္စအနိစ္စနဲ့အတုပါနဲ့တွဲရတာဘာဖြစ်လို့ဘဝိနေတဲ့ဘာလဲမြင်ရမမြင်ရဘူးတလားဘာမှမသိတော့ဘူးနော်နောက်တကနတ်ဆွေပစ္စည်းကခိနေတာနတ်ဆွေပစ္စည်းကခိနေတာပါဗျာနတ်ဆွေပစ္စည်းကခိနေတာပါဗျာဒါကဒီကြတော့ကျင်းသွားနေတဲ့ပြည်ဟာပြင်းမနေတဲ့ပြည်ဟာပြင်းနေတဲ့ပြည်ဟာကြောင်းပြတဲ့ပြည်ဟာတို့တော့ဘုံမေးညို့နေတဲ့ပြည်ဟာပြင်းနေတဲ့ပြည်ဟာဒီပြားကဘယ်နည်းညွှန်တဲ့နဲ့ရောက်လာကြသူတော်ကောင်းဖြစ်ခြင်းလို့ဘယ်နည်းညွှန်တဲ့နဲ့ရောက်လာကြသူတော်ကောင်းဖြစ်ခြင်းလို့ဘယ်နည်းညွှန်တဲ့နဲ့ရောက်လာကြသူတော်ကောင်းအောင်လောင်းနေရဖြစ်ကိုသိကြအောင်ခမဲလို့ခန္ဓာထွက်တယ်ကိလေသာကတွင်းနဲ့နှောက်ရနေပါလေဒီကဲကိုကိုသူတော်ကောင်းဖြစ်ကိုသိကြအောင်တွင်းနဲ့နှောက်ရကိလေသာဘုံကြီးသမားနာခံတော့ဘာဖြစ်လို့ပေါင်းသိနေကြကြလဲဟောညီသွားကြပါနော်အစ်စ်ကလေးနေကြလေသလားဒီစကိုင်းကြောကြောင်းနေတဲ့ဘုံကြီးမေးနေတာမင်းကတို့ကမဖြစ်ကြမဲ့အပါလေးတိတ်တိတ်နေကြသေးလို့တိုင်ပညာထားကြဘာမှမရှိပါဘူးညာဟုတ်ကြလားဟုတ်ပါဘူးဘုရားဘာဖြစ်လို့မဖြစ်ဘာပြန်မှမသိဘူးလားအဲဒါလိုအောက်ပြတာပါဒါဆိုမိရအောင်တဲ့ညခန္ဓာလေအတုပါနေနေတွေ့ရအချက်တစ်ပွဲကျိုးနေဖို့အဲတွက်ခိုက်ကြပါလိမိမိတို့မပွားနဲ့မပွားနေရဖြစ်နေတဲ့နာခန္ဓာကလည်းခိတိသားကြီးလူလူမွေးပြီးပဲကတော့ဖြစ်ဖို့ကံမတောက်ချက်နေပါလိတပိခိတိသားမွေးနေတဲ့မှာနာခန္ဓာတို့ကတရားလို့လဲကြီးသူများသားမကြီးကျုပ်ခန္ဓာနဲ့အတုပါတိတင်းထွက်တဲ့ကျုပ်ခန္ဓာတို့နဲ့မြေရုံနဲ့ကျက်သေးရှိတာအမြင်တို့ဘုရားရန်တာများဘာဖြစ်လို့ဒုက္ခနာနာခန္ဓာဖြစ်ွားွားကြတာပါလဲအရှက်ကောမခံရင်တော့လို့ကျေးဇူးမပြတာနဲ့တက်ဆုံလုံးလို့ဤဝေလုံးလို့မလို့ဘာဖြစ်အောင်မသိဘူးလေဒီလားနော်တို့ရောနေရာလေးကခင်ဗျားတို့ချိန်ဆုံးညွှန်ပြပါအားတာပါပုံပြောရတော့ကခွန်ရတာကပုံနေသလားပုံနေပါဘူး။ဟဲ့လေဘုလားလေ။နာကြလား။နာပါဘူး။ဩ။ခါပါဘူးလေနော်။မှန်တဲ့တိတော့ရေတော့ပဲနာမဟုတ်နေလား။ဘုံကြီးနာတာသူမပြောတာကဘာလို့ကကိုရောတရားအတိတရားလုံးတယ်ကွာ။အဲ့လိုဖြစ်နေချင်းလို့ခုကနာပါဘူးလေ။ဟောလေသူတို့ပန်းဖို့နေနေပေါ့နေတာအောင်မေးတာလေနော်။အဲ့ဒါလည်းကောက်ချက်ချပါဟုတ်ကလားအဲ့တော့အာဟုဘတိတွေထွက်တဲ့ညုတ်ခန္ဓာတော့နေရာလဲပြည့်စည်ရှိတာများသူတော်ကောင်းကညုတ်မှန်ပြည့်စည်နေတယ်ကျိုးမှန်ညုတ်နေတဲ့ကြောင့်ဖြစ်တည်တာလဲကိလေသာကွန်ပြူတာနာခံတာတူတော့တူတော့နေရာလဲကျေကျဉ်းတာပဲရှိဒါကဘုရားရဟန္တာများအရှက်ကွက်ကခံကြုံတဲ့ညုတ်ခန္ဓာညုတ်သွားပါပါဘီကျေကျဉ်းမများတဲ့ကိလေသာကွန်ပြူတဲ့နာခံတော့လဲအဲ့ဖြစ်သွားပါပါဘီအဲ့တော့ခန္ဓာချုပ်ရင်းရင်းနဲ့နှိကောင်းကောင်းကတွားလာလို့သွားရပါပြီ။မိမိတို့တွေကဘဝတဝသင်္ခါရတွဲရင်းနဲ့ဟုတ်လား၊ကျက်တဲ့ရုပ်တွေအတုပါနဲ့တွင်တွေတွေရုပ်ခန္ဓာနဲ့မဖြစ်နိုင်ကြသေး။ဘုရောဘုံကညုံမဲ့ပြည့်ပြောင်းဖြစ်တဲ့ကိလေသာပွင့်ပြာနာခန္ဓာနဲ့မဆုံးနိုင်ကြသေး။ဒါပေမဲ့အတော့တွေဘုရောသူတို့ကမသူတို့ပြင်းသိနေကြတာဟုတ်လားနှိကောင်းကောင်းနဲ့အလောင်းဝင်းကျန်တဲ့သဘောပေါက်ထားလိုက်ပါ။ဖြစ်သွားပြီနော်။ဒါမို့ဒုဝိဓိခန္ဓာနဲ့ပါတဲ့တဏှာကလိုချင်လို့ရတဲ့ခန္ဓာဘာလို့လို့ရတဲ့ခန္ဓာဟောအဲ့ဒီလိုပြောတော့ဘုလိုချင်တယ်လေဘုရားဘုလိုချင်တာပါလေဘုလိုချင်တာပါဘုလိုနွားနေကြွနေနေတာလေဘုလိုချင်တာပါမဖြစ်ချင်တော့တဏှာကောက်ပြို့ထားတာပဲခဲကုတ်ကုတ်တော့မခင်ညာဘူးလားဘုလိုချင်ပါဘာမှမနေကြအကြည့်ရခင်လားအကြည့်ရပါဘုရားဒါကမိမိတို့ခန္ဓာဒါခင်နာကတဏှာအကြည့်ရဲ့ခန္ဓာဥပါဒာတို့ခင်ရောတဲ့ခန္ဓာဥပါဒာနဲ့ခန္ဓာညနေသောခေါ်ရကြိုက်ပါလားဘာလို့လဲကြိုက်ခင်ရောပါဘုရားသူများကိုလုပ်ပြီးဆိုတာကြိုက်ပါလားခင်ရောပါဘုရားဘာလို့လဲကြိုက်ခင်ရောပါဘုရားခင်ရောတဲ့ခန္ဓာဘလို့ခင်တဲ့ခန္ဓာကိုလူအောင်ဘောမကြသေးဘူးအပေအောင်လုပ်ကြရင်ကြဖို့လေဟုတ်လားလူချင်းတူတူချင်းနဲ့တာဖြစ်တယ်ဘုရားပြတဲ့လူချင်းတူကိုကြိုးစားနေကြဘုရားကိုလုပ်တဲ့ကြဟောတာနဲ့တာ
လူတသိသာတသိစေလို့လူတော်နေတော့သူဥရိကြံမရောက်ဘူးအကုန်မသွားတယ်ပါတော့လူကြီးတော်ပြောတာလေလေအပေသွားခေါ်တာလေညာလေလေလူကြီးတော်ပြောတာလေအပေသွားခေါ်တာလေညာလေလေဘယ်ဘုန်းကြီးတို့ပါလဲလို့ဒီကြဟောမယ်ညာလေလူကြီးတို့ပါတော့လို့ဟောငါတရားနာပြည့်တဲ့လေငါယောဂီလေငါတို့မသိစားငါတို့ဘတော့တွန်းနေတဲ့ပုဂ္ဂိုလ်မျိုးမှာဖျော်တော်ဖြစ်ရဲ့တပည့်သားမျိုးမှာသူစားတဲ့ဟောတဲ့သုံးပါပြေခါကကေတီကြီးကေတီကြီးအချင်းချင်းတော့ပါဆိုရင်အပေသွားအပေါ်များတဲ့ပါသွားကြီးရဲ့ဟာဟုတ်ကလားဒီလူကြီးတို့မှာသူလည်းသစ္စာကြပြီဟောပဲနေနေနောက်ကသူတော်ကောင်းနဲ့မတူမှာသူလည်းသစ္စာကြပြီဟောပဲနေနေခင်ဗျားတို့သူတော်ကောင်းကြီးဒီမို့ကြတော့ဌာနဝိရလည်းပြောညာလိုက်ကြတာလူကြီးတို့ကကြတော့ဒုသာလည်းကြတာလူတို့ကပေါ့ပါဒီတော့ခင်လို့နဲ့ခန္ဓာကိုပြုတ်သွားမကြသေးဘူးလူကြီးတို့သူသူချင်းများကဖြစ်တယ်ဘူးကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်မကြောက်တာမပြုတ်ရပါဘူးကြမ္မာလားမှုသားလေးတခွန်းပြောလို့ရင်းနဲ့သိကြပြီဆိုမပြတ်ပြတ်ပါလားကြမ္မာလားမှုသားပါဘူးဩဒီမင်းတို့ငရဲ့ကြိုင်လို့ပြောရတာလို့ပြောရင်မပြောရတော့နေနေကြပါမလားအဲသိကြမပြောနဲ့သိလေးနဲ့ပြောပါခင်တသိသိတဲ့တော့ပါပဲဘုရားမှာကလင်မမချောလေဘုရားမှာကလင်မချောမချောတော့အပေတော့ချောပါပါပဲပြွနေတော့ကြပါပဲဖဲလိုကကြလေဘုရားမှာကလင်ဟာမချောလေဟုတ်လားလင်ဟာချောမချောတော့ဘုန်းကြီးမင်းတော့လာဘူးဟောအပေလေးပါတော့ချောတာပါပါဟုတ်လားဒါမှမဟုတ်တော့မြက်ကန်းတစ်စီမကြောက်တာကအကြီးမကြီးဘူးနော်တစီအတုဝါမသားနိုင်ပါဘူးညံကန်းရင်အပေမကြောက်ဘူးကဲညာကမှာတော့ဘုရားသစ္စာတရားပြီးဟောပေးနေပြီခင်ဗျားတို့ညာကတသိမကြောက်တာကြောက်နေကြတာညာကမှာကျတော့ဖြစ်တော့မတွက်ကြသဘောသူတို့တော့ပေါက်ထားပါဟုတ်ကလားဒါနဲ့ခဲတို့ပြောလိုက်တဲ့ဥစ္စာလေးကသိကြရတာကအမြတ်တရားသဘောဟုတ်ကမရေကြတော့သိကြပေါက်ဖို့ဖြစ်သွားပြီပရမတ္တတရားတဲ့သဘောကအပြောင်းနဲ့အပြတ်ကွက်မရှိဘူးဘယ်လိုအောင်မိထားပါဒါပေမဲ့ခင်ဗျားတို့โอ้ตะกาอินทจิตตะกาตุบตุรอะเปยอมมาตั่วแท้จะไม่ท้าวเนาะซ้องดีๆผีชินน่ะเด้หอกล่ะตุ๊ดก็ก็แต่โมจินน่ะมาบ่มาล่ะเอ้หูตะเนี่ยแหละไต้กุเสียเลยตั่วกระโดดอะเมจิได้ดิเด้ตุ๊ดยินนี่โลกนี้ล่ะเด้อะเชิงโกชุบนี่ไหนจะจะได้จ๋าล่ะเด้หอกล่ะตะกาบาลงอ่ะญีกวยนี่ตะบ้อบ่ตะบ้อเนี่ยก็ฉิได้เลยเนี่ยล่ะเด้คงเล็กกุจิได้ช่วยอ่ะล่ะเด้ပြီးတော့မှညောင်ကြီးပါစေအိမ်လိုက်ကြတော့ဒါကုသိုလ်နဲ့ဒါအောက်ကုသိုလ်နဲ့ဒါလာပါတယ်မင်းတို့နော်ဒီအောက်ကုသိုလ်ရဲ့ဘာသိအိမ်ရင်းနဲ့ဒီတော့ပဲရောက်ကြမှာတကယ်အဲ့ဒီတော့ရောက်မှာပေါ့မင်းတို့အပေဒီပါရောက်ချင်လို့ကြည့်ရှုကြတာလို့မရင်မကြည့်မရှုဘူးဒီနေ့ရပါတာလို့မရင်ဟုတ်မကြည့်ပဲလည်းမနေနိုင်ဘူးကြောက်ချင်လားမင်းတို့လည်းမရောက်ချင်ဘူးကြည့်ရတော့လည်းကြောက်ပါပဲမရောက်ရင်မကြည့်နဲ့နေနေကြပါမလားနေနိုင်ပါဘူးခင်ဗျာဟောနေနေပါဘူးရတော့ဒီအပေလေးမတော်လည်းဒီနေကြဘူးလေလားဒါအပေလေးကိုအပေလေးကိုလားခီဦးနဲ့ဘုဘရောက်တဲ့နေရာတော်တော်လေးသာပါတက်ရှိခန္ဓာခင်လည်းအပေလေးပါရောက်ကြတာပဲသင်းတဲ့ခန္ဓာခင်လည်းအပေလေးပါရောက်ကြတာပဲဟုတ်ကလားဘုရားလည်းတကားဘောသက်တာကြီးရဲ့ပရောဟိတုံတိုင်းကြောရရတာဂရေ50တော့မြေခုပစ္စည်းခင်ပြီးတော့တင်တော့ခွေးပြစ်တယ်ဂရေ50တော့မြေမြုပ်ပြီးမြေမြုပ်တဲ့ပစ္စည်းခင်သွားတော့ခင်တော့တင်သွားတဲ့ပုံတိုင်းပြီးတော့ခွေးပြစ်တယ်ပစ္စည်းတွေခင်တော့တင်သွားတဲ့ချွေတွေငွေတွေခင်တော့တင်သွားတဲ့ပုံတိုင်းပြီးတော့ခွေးပြစ်တယ်ကဲလို့ဘာဖြစ်လို့ချွေတွေငွေတွေသူ့သားမလဲပြောကြပါဦးဘာဖြစ်လို့ရွှေတွေငွေတွေသူသားနေသူ့ကိုတောင်းဖို့ဆိုရင်ဓမ္မစရိဘဏ္ဍသုတောင်းယူသူ့ကိုတောင်းဖို့ဆိုဓမ္မစရိဘဏ္ဍသုတောင်းယူဟောဒါပဲပြောရမယ်နော်ဒါပေမဲ့ဓမ္မစရိလူကိုမသတ်ပြီးတော့ရင်ခင်ပြီးတော့မှသူပစ္စည်းတွေခင်တော့နေသွားရင်ခွေးဖြစ်တတ်တယ်ဟုတ်ကလားဘုံရကိုဓမ္မစီလူသိရင်တော့ဘာဖွေးပြမသုံးလို့ပါအကွက်ကဝင်သွားပြီနော်တွင်တဲ့သွားပြီအဲ
အဲခဏတို့လာမပြောနဲ့ရှင်သာရိပုတ္တရာအလောင်းကြီးခရီးလေးဆိုတော့ပြင်းပြပြီးနေစီခင်းတော့နေသွားတော့အဲ့ဘုမဘွေဖြစ်တယ်ရှင်မောင်ကလာတော့ဂေရီသုံးတော့ပြင်းပြပြီးနေခင်းတော့နေသွားအဲ့ဘုမကြွဖြစ်တယ်တဲ့ကြွဖြစ်နေတာလို့ဝေဖြစ်နေတာလို့ခွဖြစ်နေတာလို့ရှားပွင့်နေရတယ်လားဘာဖြစ်လို့ရှားပွင့်နေလူတောင်းလို့ဆိုရင်ဘဝတတမလုံးနေတော့ဘဝတတလို့ဘုရားနော်ဟုတ်ကလားဒါကသက်မဲ့ဒီဒီခင်းလို့သေတော့ခွေးဖြစ်ဖို့ဟောမကြီးနေမှာလေဝတ္တ၄၀တောင်းနေတယ်တကားဟုတ်လားဒကမခင်းပြီးတော့သေသွားတဲ့တကားသေတော့ခွေးဖြစ်တယ်ဒကမခင်းပြီးတော့သေသွားတဲ့တကားသေတော့ခွေးဖြစ်တယ်တကားကြီးတို့ရေဒကမကြီးတို့မခင်းကြဘူးလားဒါကကြီးနေဒီကမာရီကိုခင်ရဘူးလား။ဟောခင်ပါလေ။ဘာကြည့်ချင်းလို့ခင်ပါလား။အမလေးခွေးကြီးကတော့ခင်မယ်နော်။မင်းဒီကမာရီတော့ကံကောင်းတာပဲပြီးပါအောင်လုပ်။အမလေးတရားတော်နဲ့ဘာတကသူ့တကမာခွေးကြီးဆောင်တော့ခင်တယ်။အဟုတ်တယ်ကဲနော်။ပြဒမြတ်ကဒီပေါ်ကြပါပြီနော်။ဟုတ်ကလားဒါကခင်နာကပိဋကခန္ဓာငယ်ရဲ့အပေရောင်တွေတတော်ပြထားပါဟုတ်ကလားအဲ့တော့လူစိတ်တဲ့ဓာတိဆိုတာကအနာကခန္ဓာကိုတောင်းတပြီးတော့လူရင်တိုင်းရင်အဲ့ဒါကအနာကခန္ဓာကိုတောင်းတသည်ဒီအနာကခန္ဓာတောင်းတပြီးမှလူရင်လည်းပုံနာလေးရကြမှာပဲလူစိတ်တဲ့ဓာတိနဲ့ဒါကတည်းကသေရကြတဲ့ကြောင့်ပါဟုတ်ကလားဒါပြန်ခန္ဓာသည်လူရင်နဲ့လည်းပုံနာသည်လူစည်းတဲ့ကဲတော့တေးရကြောင်မလို့ခင်းနာတော့လည်းအပဲနေပါလူချင်းနာတော့လည်းဝန်နာနေခင်းညာတော့လည်းအပဲနေပါလူချင်းညာတော့လည်းလူစည်းတဲ့လူမိန်းနေကြနဲ့ဟိုနာသေးပဲဟုတ်ကလားနတ်စည်းတဲ့လူမိန်းနေကြဟိုနာသေးပဲဘယ်ဟိုနာသေးခမရတယ်တဲ့ဒီပါမယ်လည်းခုဒီခန္ဓာကြီးဒီခင်လို့လည်းမကောက်ဘာဖြစ်လို့ကောက်အပဲဒီပါရောက်တာတော့လို့လူကြီးလို့လည်းမတော်ဘာဖြစ်လို့လဲလို့မတော်ဘူးဘုရားဘုရားဒီနေ့သိလို့လို့ဟောဘုရားကိုလည်းပြန်ရခန္ဓာကျိုးကြီးရုပ်နဲ့နေပါရောက်ဟုတ်လားမယောင်မယအာမန်တိမပြင်းပြင်းထန်ထန်ကျိုးတာကမှနေပါတော့ကွာကြွားလာသွားကြလားတမင်ခရရခင်လို့လည်းမွားကြသည်ဘာဖြစ်လို့ခင်လို့မွားကြသည်ဟောတိုင်ပင်ထားရတာတိုင်ပင်လို့တိတ်တိတ်နေနေကြရတာဒီမူရင်းနည်းနဲ့ကတော့အများနဲ့ဘုန်းကြီးတပါးလည်းကိုပြစ်ထားတာခန္ဓာပေါင်းကြကြတော့မလားပြောကြပါဦးတော့အောင်းမေသူတို့နဲ့ကြောက်နော်ဒီသဘောပေါက်ကြပါဒီခန္ဓာကိုယ်ကြခန္ဓာတို့ဟုတ်ကလားခင်လို့လည်းမကောင်းဘူးဘာဖြစ်လို့ခင်လို့မကောင်းလို့ဘုန်းကြီးဆွဲချက်တင်အဲ့ဒီပါရောက်ကြတယ်လို့လူကြီးတို့လည်းတတော်ဘာဖြစ်လို့တတော်ခုနသည်တန်တွေးရလို့တမေခန္ဓာကျိုးကြီးယုံနေတဲ့သူတော်ကောင်းတရားလေးညံ့ညာအထုတ်ပေးကြဘူးတဲ့ခန္ဓာငါးပါးယုံညာတရားလေးတရားစကားကဘာနလာဝိဒ္ဓသင်္ခါရကဖြစ်စီရလားဝိဒ္ဓသင်္ခါရဖြစ်ပါဗျာဝိဒ္ဓသင်တဏှုပါဒကမပါပြီးတာနော်မှန်ပါပါဟုတ်ကလားအဝိဒ္ဓသင်တဏှုပါဒကဟိုမှာကိစ္စတော်သုံးပါးတော့မတွေ့ကြဘူးလားအဝိဒ္ဓတရုံတော့အောင်းမင်းနဲ့ဒီမှာတွူးလေးတွဲကြတာလေဟုတ်လားဒါမှဘုရားဆွဲကြတာတော့ဟုတ်လားတို့လူခန္ဓာကဘာသေးတာဘုရားဘုရားဝိဒါသင်္ခါရတဏှာဝရကပါပိလာ
ဟုတ်လားဒီခန္ဓာ၅ပါးယုံနာတယ်ဖြစ်တယ်ကြာမြာကခန္ဓာ၅ပါးအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားဖြစ်တာပါဗျာယုံနာတယ်လေတကူချင်းတကခန္ဓာ၅ပါးအဝိဇ္ဇာသင်္ခါရကဖြစ်သေးတာလား
တရားတို့တရားများအားလုံးကိုကြည်ကိုကိုနာပေရေတုခပေရေတို့မှာလုံးဝညင်းရအောင်မှန်မှုပြီးမှာဖြစ်တဲ့တရားတို့တရားများအားလုံးကိုကြည်သလောက်ထူးခြားညင်းညာတဲ့တရားတို့တရားများအားလုံးကိုကြည်ကိုကြည်တိုင်တိုင်တိုင်ကျုံကျုံကြကြဆုံးဆုံးပြည့်စုံ
ရွာကနေတော့ဘောင်းချလို့တက်ပေါ်တာဖြစ်ဖြစ်ဟဲ့စီကနေကြားလိုက်တာဘောင်းချလို့တက်ပေါ်တာဖြစ်ဖြစ်ဟဲ့ဒီကုသနာမှာပေါ်နေတာပေါ်ပါသေးဖြစ်ဖြစ်ခန္ဓာတွေကဖြစ်တဲ့ဒီပေါ်ပြနေမှာပဲမင်းဖြစ်ပြနေတာပဲမင်းဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်နေတယ်လို့အသုံးပြုဆုံးဖြစ်တတ်တာခြားနေလွဲတယ်ပြီပါဘူးဘုရားကအရေးမှဆွဲမယ်ဘာတင်နေဘုရားကအရေးမှဆွဲမယ်ဘာတင်နေဘုရားကသူ့ကိုမိကအားထုတ်နေတယ်ဘုရားကကြားပေါ်တယ်မှာကိုတို့အညာနာဖြစ်နေပါသေးတယ်ဘုရားကသူ့ကိုမိကအားထုတ်နေတယ်ဘုရားကကြားပေါ်တယ်မှာကိုတို့အညာနာဖြစ်နေပါသေးတယ်ဒီမြေသက်ခန္ဓာဒီလာဝါဝါခန္ဓာတို့ဤနေရာမြဲခြင်းတော်မရှိတော့အာဒုဝါခိုင်မာခြင်းတော်မရှိတော့အာသာရနိဒါရမရှိတော့သလာယူရတာတော့ဒီဘလောကဓမ္မတည်ခြင်းတော်ရှိတော့ဝိဂရိနာမဓမ္မပေါက်ပြဲခြင်းတော်ရှိတော့မရဏဓမ္မသိဆုံးခြင်းတော်ရှိတော့ဝိဘဝဓမ္မဆုံးရှုံးခြင်းတော်ရှိတော့အင်္ဂဒာအမန္တိမင်းအကုန်ပါဘေကုနောယောရဲ့ယောဘွက်တော်ကြီးအနေသာနေသာရကနာဆေပေါင်းကြီးဤမြင့်သက်ခန္ဓာဟိငါဝါခန္ဓာတို့ဤဒုက္ခယုမဉ္စုဒုက္ခမျိုးလိုသာလေဘယကြောက်ဝဉ္စုဘေးရန်မျိုးလိုသာလေဤဤဒိဋ္ဌိဝေအန္တရာယ်မျိုးလိုသာလေဥပ္ပတ္တဝါနုင္ဂကကြံသိစေတဲ့ဘုရားမျိုးလိုသာလေဥပါဒကဝေဒနာကနိဒတဲ့ဘုရားမျိုးလိုသားလေးရောဂာခြင်းနာနေသောရောဂါမျိုးလိုသားလေးအာဘာရနိဒတဲ့သောဒါမျိုးလိုသားလေးကန္တာမပယုတ်တဲ့သောမြေသားမျိုးလိုသားလေးဒါနာသူဝိညာဉ်သောမြတ်တော်မျိုးလိုသားလေးအကာအကျိုးရုံမျိုးလိုသားလေးဤနေနေသက်ခန္ဓာဤအာဘာသာခန္ဓာတို့ဤအဒါနာဆောင်ကြောင်းမဲ့နေဘေးရေအာမေနာဝေဃမေနဘိရေတိလောကာယအာကရဏဘူယာမေနဘိရေတိလောကာယအာရိနဝါသုဝါညိယပိသုလောကာယအကမူလာဂျုမေကရိစိယေယေအိနိလောကာယဝရကာလုဏဗျမသတ္တဝါနာယမလပြန်တတိကုသနောလောကာယသာဘဝအာဘောရေအလေးပါသတိပါလောကာယမာရမိတာကိတိသမမေတိမာတိသကဝဘံသုံးသနေနေယလောကာယအာဒီဓမ္မကတ္တဝမညာမနဲ့ရဲ့သောက်မကောက်ဆိုရင်ဖြစ်ကျင်တဲ့ပြဿနာကိုတွေ့ကြည့်ကြရာဓမ္မဆုတ်ရွရပါခြင်းတွေ့ကြည့်ကြရာယာဒီဓမ္မနာခြင်းတွေ့ကြည့်ကြတော့သောကဓမ္မဆုတ်ခြင်းဥပါညာခြင်းတွေ့ကြည့်ကြပရိဒေဝဓမ္မငိုကြွေးပြည်ညာခြင်းတွေ့ကြည့်ကြဥပါယကဓမ္မတကြီးချိုင်ခြင်းမြင်မှညာခြင်းတွေ့ကြည့်ကြတန်ပြီးဒီကဓမ္မတဏ္ဍာရိတိဒုရိဒာတိသောညံ့နှောင်းခြင်းသောမဘဝသည်ကြရသောဤကိုဒုက္ခဒုက္ခလက္ခဏာ25ပါးဤမြင်ပင်သက်ခန္ဓာဤ၅ပါးသောခန္ဓာတို့ဤအနတ္တကိုမဘောသို့များကိုလို့သို့လိုက်ကိုပရိယောမနိမြေကိနောသူဝိညာဉ်ပါလို့သာဤပရိဒါနိတာရဝိညာဉ်မြင်ကြပါရှင်အစဉ်သိကင်းသောတရားတို့သာဒုက္ခကောမြတ်ဇာတမင်္ဂလာသုခဟုသည်များ၌ယူလာမနိချီနေတော့တရားတို့သာလေဒုံညာထောက်ရာတရားကိုဝယ်အမြဲတုတ်တည်းမရှိလုံးလုံးသုံးပြတော့သုံးသုံးရတရားတို့သာလေအနာတနာတရက္ခဏာမှာပါသည်အနိစ္စတရားက7ပါးဒုက္ခတရားက25ပါးအနတ္တတရားက5ပါးကောင်းတဲ့တော့ပါဝင်တာ40မိမိတို့အားလုံးကလည်းသူ့လုံးရတယ်ပါအာလုံးရောမိနေလေးဖြစ်ကြပြတဲ့တုန်းကသေသာခန္ဓာကိုယ်ကြီးကိုယ်စီကိုယ်ဝါရတာဓမ္မတော့ခန္ဓာနဲ့ကကြိုးရင်တာပြကြည့်တာဗျ။ဟောဖြစ်ဖြစ်တုန်းကသေသာလည်းကြားတာဟောကြိုးရင်တာလည်းဖြစ်ဖြစ်တုန်းကသေသာဟောလို့ပြောတော့ဟောဒါဖြင့်ခန္ဓာတော့ခန္ဓာပြောနေတာကဖြစ်ဖြစ်တုန်းကသေသာဒါလေးတွေကိုခန္ဓာတော့အာမယောစီတွေ့ခန္ဓာပြပဝိညာဉ်မထွက်စီတွေ့ခန္ဓာတွေကဘာဖြစ်နေလဲဘာပြောနေတော့လားညာတဲ့ခြင်းမဲ့တဲ့ဆောက်နေကဲကံတဲ့ညာတွေကလည်းသေသာ
ဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလူကျင်ညာရတဲ့အတွေ့အကြုံအမောတွေရှိတော့ပါဘူးလူကျင်ထားတဲ့အတွေ့အကြုံတွေသမောတဲ့တဏှာကိုပါရံကံနဲ့ချုပ်နေနေစိတ်ညာကတမှုတွေကသစ္စာအကျုံးတမှုတွေကချုပ်နေမှာပေါ့ပဲအကျိုးတွေကနာကျင်တော့တွေ့တာရှိတော့ပါဘူးနောက်တစ်ခါအပေဒီပါကုနာပြည်နဲ့ဘုရားကိုရပါကသောတပါရိယလို့မျက်မှောင်ပြောတဲ့ဒီတော့သစ္စာဒါသစ္စာလေးပါးဆိုင်တဲ့ဒီပဲသစ္စာလေးပါးဆိုင်တဲ့ဒီပဲသစ္စာလေးပါးသံဃာတို့ရောမှုနဲ့ညာလို့တော့ဓမ္မတကရာကအနာဂတ်ညာနဲ့ဖြစ်တော့ပူဇော်ကြတာပါသစ္စာလေးပါးဆိုင်အောင်ကြံမှုနဲ့ညာနဲ့မိမိလူလူကိုယ်တော်တိုင်းထုလွှဲပြီးကြတာပြီးသွားရုပ်သာရုံနဲ့ညာလို့ပြည့်စည်သွားတော့ဒါအဆူဆူဆွေးမြည်တဲ့ရှင်တော်မြတ်ဘုရားကိုလူလောကသုံးပါးကျင်းနေရရမတော့ဘောတော့ပူဇော်ကြတာပါပဲဒါပေမဲ့ရောင်ပြီးပေါင်းတော်ပေါင်းတော့အထုနေကြတဲ့အနုဘုလုံးများအကျဉ်းတို့ခြင်းများရှိပါလေသစ္စာလေးပါးခိုင်တဲ့လူကြီးသစ္စာလေးပါးခိုင်တဲ့လူကြီးကိုယ်စီကိုယ်စီထားနိုင်ကြပါဘောလားအရိယာသာမဏေမောင်ရောင်လာနေကြပြီလို့ဝမ်းမြောက်ပါတယ
面，口头的蜜永和你在拜，ကျိုးစားမြို့ကိုဒီကိုဒီအားလုံးနဲ့ညပါသည်